ဆိုရမယ်ကောင်းတယ်။နည်းနည်းလေးဟောတာပြောတာနဲ့ဆိုရင်ကိုယ့်ဘက်ကိုလုံးလုံးတော့မိနစ်နဲ့ဆယ်အစိတ်လောက်လုံးလုံးတော့ဘောင်းဘောင်းနယ်ပွဲတွေမှာဒီလိုပဲအရင်တော့ဟောတယ်တရားမပြရင်မှဘောင်းဘောင်းတရားဟောသဘောပေါက်အောင်မှာထိုင်လိုက်တဲ့အခါကျသဘောပေါက်အောင်ဆိုလို့မှမထိုင်ရင်မှဟောဟောပြတခါလေ나이ဝဲကြာသွားတယ်တခါလေ45မိနစ်ကြာအဲ့ဒီ나이ဝဲ45မိနစ်ကိုလိုက်ဖြည့်ရလိုက်ဖြည့်တာတရားထိုင်တော့သူဒီရဟောထားတဲ့나이ကိုပြန်ဖြည့်ပြီတခါဟိုးတွန်ဒီဘက်ကပေါ်တပေါ်မှာဘောင်းဘောင်းဒီလိုဟောပြီးတော့나이ရများတော့ပြန်ဖြည့်တော့ဓကမတယောက်ကဘယ်လိုပြောလဲတပြည်တည်းရပါပဲသူယောက်ျားကိုထေးကိုပြောတယ်ကိုထေးတဲ့တော်တော်ဘုန်းကြီးကိုပြောပါတဲ့ပူလည်းမပြပါနဲ့လူလည်းမပြပါနဲ့တော်တော်ဘုန်းကြီးကိုပြောပါအတိအကျပြဒီမှာ2နာရီဆိုလို့4နာရီပြောပြီးအခုက2နာရီကနေ2နာရီဘက်ရောက်တော့4နာရီဘက်တော့တိုးပြလိုက်တော့တော်တော်ဘုန်းကြီးပြောပါတဲ့လူလည်းမပြပါနဲ့ပူလည်းမပြပါနဲ့အဲ့ဒါလိုပြရအဲဆရာတော်ကြီးကတော့သူဟုတ်ကဲ့ဒီမနေ့ကဘုံဘုံထုတ်ပြဘာမှစကားနဲ့ဘုံမအဖွင့်ပေဘူးဩသုတဝါအရိယတာဝကောသုတနဲ့ပြည့်စုံအရိယတာဝကဖြစ်တကယ်ယဟန္တာကြီးဒီရှုွက်တွေပေးတာတရားထိုင်တာကောင်လူပေါင်း2000ယောက် 3000 ရှိအဲ့ဒီဆရာတော်ကြီးပွဲဆိုရင်ဒါဘောကွင်းပေးရဒီလိုကွင်းနေမရဘူးဒီလိုကြောင်းနေမရဘူးဘလောက်ပေးတရားရှိရှိမရဘူးသွားရှိအခုရှိရှိတယ်သူရဲ့ငွေလင်းကြီးကအရိယဓမ္မယုံကြီးကပေးတရားအနံပေးတရား80အလျားပေး300လောက်ရှိအဲ့ဒါတော့ကြက်ငွေလင်းသူရဲ့ဓမ္မယုံအရိယဓမ္မရှက်တော့အဲ့ဒါဘောကွင်းတင်းဘူးဟေးဆိုရင်ဘောကွင်းလာလိုက်ရှာတာကိတ္တဆိုတာကိတ္တဘောကွင်းအဲ့ဒါမြောက်ကလာဆိုမြောက်ကလာဘောကွင်းပဲရကျန်တဲ့အကြောင်းတိုက်တွေဘာတွေပဲမှမရဘူးပရိသတ်က3-4000တက်တာအဲ့ဒါလိုတက်ရဟိုနေရာဘုံဘုံရောင်ကုန်သွားတော့တရိယာတော့အောင်ဆန်းစုကြည်ကတိုက်ကြီးမှာသူတို့မဲယူပဲလုပ်တဲ့ဓမ္မရဲ့ဟာကားတွေကြဟိုကွင်းထဲမှာလဲကားလဲပြည့်ကြနေတဲ့လူတွေလမ်းမှာလဲကားတွေကိုမနေဘူးပဲဒီနေ့ဟိုအဝေးကြီးကွင်းတော်မကဘူးအဝေးကြီးကွင်းကြီးတော်မကဘူးချက်နေတာဟိုလည်းကလည်းအော်နေတော့မိုက်ကအမေလာပါလိမ့်မယ်အမေလာလမ်းပေးပေးပါအော်တဲ့လူကလည်းအော်နေဟောဘုံဘုံကြီးဟောငါတို့တင်းကူဆရာတော်ကြီးတော်လည်းဒီလိုပဲဆရာကြီးကြွလာမယ်ဆိုလမ်းဒီဖွင့်ပေးရတာနဲ့ကပရိသတ်တွေအဲ့လိုပဲကားတွေရောဒါတော့ဒီလိုကားများတဲ့ခင်မဟုတ်ဘူးကားနေတဲ့ခင်တော့အခုလိုကားတွေကိုချက်နေတာအခုလိုကားပေါ်လူသားသူကကားတွေနဲ့ချက်တာဘုံဘုံအဲ့မှာသွားရင်းနဲ့ဘုံဘုံကြီးနဲ့ဩဆရာတော်ကြီးသွားတရားငါတို့ချင်းကတော့ဆရာတော်ကြီးပွဲလို့ပဲလို့အောင်ဆန်းစုကြည်အခုသူကဘာလဲအမိုက်ဘာလို့ထားလဲတော့မသိဘူးပေါ့အခုဟိုဘာချင်းညာလာဘာလာတော့မသိပါဘူးအဲ့ဒါဘုံဘုံနားမလဲဘူးအဲ့ဒါကဆက်နေတာပဲဘုံဘုံတရားသွားတော့အဲ့ဒါတွေ့ရဲ့ဟိုအဲ့တော့ဘုံဘုံတို့ဆရာတော်ကြီးလက်တက်ကဆိုလက်ဒီလိုပဲ2000 3000ဘုံဘုံကိုကြက်နာတရားကကိုထိုင်ဖို့လို့ဥစ္စာလေတထိုင်ရဖို့မနဲ့ယူရအဲ့ဒါလူကျင်နာဟုတ်တရားအဲ့ဒီတော့ဆရာတော်ကြီးကလည်းမင်းတို့ဇိကုံနှစ်ပြက်ပြန်မယ်တိုက်ရင်လည်းတဲစုံမလဲနိုင်ဘူးလားဒါတဲစုံကြီးပါတိုက်ဆိုတာနှစ်ပြက်ရောက်မှမင်းတို့နေကြစားဒီမှာသမင်းချက်စားရတော့ဟိုမှာစားစရာမလိုဘူးအခုဒီခုဆက်မှလည်းပါပါတယ်အနည်းအားဖြင့်ပါလားအဲ့တော့ဟောဆရာတော်ကြီးကဇိကုံနှစ်ပြက်တို့တင်ခဲ့တယ်ငါကြတော့ဘလို့လဲဆိုတော့တပြည့်တည်းလေပင်ကျိုးဆွဲပြီးတော့ကျိုးနဲ့ဆွဲတင်ရလည်းပဲကျိုးလေးတွေနဲ့အဲကာကနောက်ချီကံရုံနဲ့အဲကျိုးဆွဲပြီးတော့ဆွဲတင်ရအခုအဲ့လိုဖြစ်နေတယ်အဲ့ဒီတော့အခုဒီနေ့ဆို9ရက်ဝေဒနာလေးလဲခန္ဓာတော့ခန္ဓာလာတယ်တချို့မခံနိုင်တဲ့လူလဲနည်းနည်းတော့သိခံနိုင်တဲ့သမာဓိလေးတွေရခန္ဓာမခံနိုင်သေးဘူးသိခံနိုင်တဲ့ဟို3ရက်လောက်ကစိုးစိုးဝါးဝါးလောက်မဖြစ်ခဲ့ဘူးအိပ်ပလိုက်တာဘုံဘုံတော့နှစ်ရက်သုံးရက်မှာစိတ်ကအပြင်းရောက်နေတဲ့စိတ်တွေကိုခန္ဓာတွေကိုထည့်ပြီးတော့အသိကပ်ပြီးတော့ထည့်ပလိုက်တော့မနေတတ်တော့ဘူးစိတ်ဆိုတာလွတ်လွတ်လပ်လပ်နေခြင်းနဲ့
အပြင်အာယုံတစ်ခုနဲ့ပေါင်းနေခြင်းနဲ့အသံပေါ်မှာအစင်းပေါ်မှာပေါင်းပြန်တာအဲ့ဒီစိတ်တွေကိုခန္ဓာထဲဆွဲသွင်းလိုက်တော့ဘယ်နေတတ်တော့မလဲဟာလေအကျင့်မိသွားတာစိတ်ကအဲ့ဒီတော့ဒုက္ခတွေကုန်ရောက်တာပဲဝေဒနာတွေသူညှိနေပြီဝေဒနာတွေထည့်သွင်းတာပဲတော့ညှိနေတော့အချင်းရတာမှားတာလို့အဲဒီချင်းတဲ့အပေါ်မှာဒုက္ခရောက်တာလို့ပြေးကျင်တာလို့ဖုံးဖုံးကိုယ်တိုင်လည်းပြေးကျင်ဖြစ်ခဲ့ပူပါတာဖုံးဖုံးတိတ်ကိုယ်ဆောင်မှာကိုရှင်နှမ်းမှာကြည့်ကျင့်ဝင်နာမှာဘုံဘုံကျင့်ခဲ့တဲ့ကျင့်စဉ်နာမှာရှိဘုံဘုံနဲ့ထွက်ပြေးရတာကိုရှင်စာဒီ3ရက်4ရက်ကတော့ဒါ4ရက်ကတော့နောက်ဆုံးမှာပဲ2ရက်3ရက်မှာတော့လေဒလချင်းချမ်းတာအားရဖြစ်ခဲ့ပါတယ်အခုလည်းယောဂီကြီးဖြစ်တယ်ဆိုတော့ဘုံဘုံသိတယ်အားလုံးတကူပွဲတွေဆိုရင်ဘုံဘုံဒီသေချာလုပ်ဝေးတယ်2ရက်ကနေစပြီးတော့3ရက်4ရက်5ရက်ကောင်းကောင်းကျွေးပြီးတယ်သူတို့ဘုံရဲ့ပြဿနာဟိုဘက်ကပေါက်ထွက်တာအင်းမကောင်းဘူးစားလို့မရလို့ဆိုပြီးတော့ထွက်တဲ့လူလည်းရှိတယ်။အဲ့ဒါဟိုဘက်ကအကောင်းဆုံးကျွေးပြထားတယ်။ကျက်အာဒီနေ့ဘယ်လောက်ကြာလဲဒီနေ့ဒီလိုလို့2သိန်းကုန်တယ်3သိန်းချက်ပူဆက်ဆရာတော်မကုန်လို့ဆိုမကုန်ဟိုဟိုလည်းရက်ကွက်ဝေပလက်အဲ့ဒီရက်တွေတော့ကောင်းကောင်းကျွေးပြတယ်တော့ပြန်ပြဿနာရှာတယ်အဲ့ဒီအစားသားဘက်ကစားသောမကောင်းလို့တို့ဘာနဲ့မတည့်လို့မတည့်တာစီစားလို့ဆိုတော့အဲ့ဒါတော့မေးရတယ်ဘာမစားတယ်လဲကတလလဝက်သားမစားလားစာပန်ကြီးနဲ့ချိန်တာအဲနံပါတ်တွေကိုစာပန်နဲ့ဝင်လင်းနဲ့ဒီသူ့ရဲ့သပိတ်နဲ့ကိုတက်အောင်လုပ်ပါအဲအဲ့ဒါလို့ပိုးမွေးသလိုမွေးရတာဘုံဘုံတို့ဒီယောဂီတယောက်ကိုတရားရဖို့ရေးအဖြစ်ဆက်လက်ကထားတာမဟုတ်အဲ့ဒါလို့လုပ်ပြရဒါကြောင့်မလို့ဒီစခန်းကဘုံဘုံဒူရင်ပွဲဆိုလို့ရှိရင်ဒါတကူလာပွဲဆိုအခုပိတ်ပြီမရတော့ဘူးဘယ်သူမှဝင်ကုန်မရှိတော့ဘူးကုန်သွားပြီအမှန်ကြီးဒါသီလရှင်ဆိုအပါတရားရော။ယဟန်အပါတရားတော်ပြီတရားရော။ဒါတရားပဲဆန့်နေတာအခုထိုင်လို့နေရာလို့ဒီဘက်လို့ဆန့်တာ။ဟိုယဟန်ဘွဲဆိုရင်ဒါတရားလောက်ပဲဆန့်။ဘောလို့ဖြတ်တစ်ချက်ပေးရတယ်သူ။ယဟန်တစ်ပါးဖြတ်တစ်ချက်။ဒါသူကြောင်းတနေ့လုံးနေတဲ့ဟိုနော်ကိုရက်လုံးလုံးနေရမယ်သူကြောင်းပဲ။စားတော့လေအဲ့ဒီမှာပဲဖုံးပြီးတော့လေဧကတနေ့တစ်ခွက်တည်းအတော့ကိုယ်ကမှဘယ်လိုပဲလူတင်ဆောင်ရတယ်ဘုံဘုံလည်းလူလူလာခဲ့အဲဒီတော့တချို့ကတခါကြီးများပြန်နေအဲဒီတမ်းမှာဆွန်းတယ်လို့ဆိုပြီးဆွန်းကိုကြည့်ရတယ်ဆွန်းစစ်တဲ့လူကလည်းရှိရဆွန်းစားပြီးဆိုအပေါ်ကနေကောက်စစ်တာပဲနဘာဘလောက်ကဘလောက်ကုံသွားတယ်နဘာဘက်ကပိုးနေတယ်အဲလူတုပူလျှော့ပေါ့တူပိုးလူတဲ့လူကြတော့အပူထည့်ပေးတယ်နဘာဘလောက်ကလူလာလဲဆိုရင်ဟိုနဘာကိုဆက်ရတယ်အဲဒီနဘာကိုပူထည့်ပေးရအမှန်တန်သိကြရတဲ့ဘုံဘုံလူဒီစိတ်ဟိုလည်းကိုယ့်ရဲ့စကားနဲ့အဲ့ဒီတော့ရလည်းရအဲဒူတင်နေတာငါးခုဆောင်ပါအဲ့ဒူတင်ဆိုတာခေါင်းမသောအကျင့်ခေါ်တယ်ဒူတင်ဆိုတာအဲ့ဒူတင်ငါးခုကိုဆောင်ပြီးတော့ရှင်းရအဲ့တော့သီလရှင်နေလေလူပဲဒူတင်မဲ့ဆောင်ရတာသူလည်းသူ့ဝိခွန်းနဲ့သူဆုံးခံရတာပဲဒီမှာဟိုလည်းဒီထက်မှလောင်းနေတာဆုံးလောင်းအဲ့သူလည်းဖလက်ပိုင်းပဲဖလက်ပိုင်းစားအဲ့ဒါတွေလောက်ခုသွားတော့ဒါတွေကအခုမှပါရမီဓူးတွေဖြစ်တယ်အခုကယုံမပြောင်းစိတ်ပဲပြောင်းတာပိုကြတော့ယုတ်ကစိတ်ကပြောင်းမလိုက်အဲဒူရင်ပွဲလိုပါပဲဒါပေမဲ့ဒူရင်ပွဲလိုတော့စနစ်မရှိဘူးပေါ့ဟိုကတော့စနစ်ရှိတော့ယုတ်ပိုင်းကိုဒီလိုလူဝတ်မဟုတ်ဘဲနဲ့သီလရှင်ပေါ့ရဟန်းဝင်လဲဆိုတော့ချုပ်ပဲသူကတစ်ခါချုပ်တယ်စိတ်ကတစ်ခါချုပ်တော့အကုန်ချုပ်မိသွားအဲ့ဒါကြတော့ဘုံဘုံတော့အပိုင်ပြလို့ရစနစ်မှလိုပေါ့စနေမှာငငယ်အဲ့လိုဒူတင်တရားရှိပါလို့ဆရာတော့ပြတ်လို့လေဆရာတော့ခကြညာဒီပါခုပိုင်နဲ့တည်းရောက်နေမှာမလုပ်ပါနဲ့ကွာဒီပါအခုစနေမှာလေအခုသိကြနေသူကခကြညာပြတယ်အခုမင်းတရားတွေနဲ့မင်းခွင့်တော့မင်းကြားနေမှာပဲငါတပည့်တော်ဆိုတော့ငါဘယ်တော့မှမင်းတည်းမတည်းသူ့ကိုလေဟုတ်အရင်နေဟာသူစသနာစီကိုသိကောင်းတာအဲ့မှာယဟန်နေတရားရှိပါဗျာအကြောင်းလှမ်းကြည့်နေစနေမှာမင်းသွားတော့ဟောသွားပြရည်ဆိုရင်သူဆင်းလာပြီဆိုရင်တိတ်နာရဟန်းတရားဆိုပါတိတ်နာအဲနောက်ကြည့်တယ်နောက်ဖုံးဖုံးတက်လာပြီဆိုအမလကမောက်ကတ်တယ်လူနဲ့အမလေးစကားလဲသဘောတည်းကြပြီလို့ဟောနဲ့စကားပြောကြတာပဲဖုံးဖုံးဆင်းလာပြီဆိုစနေမှာဆိုတိတ်နာပဲသားအဲ့ဒီနေရာကြောက်တာစနေမှာဆိုအခုတည်းကမှဒီမှာသူ့မှာဟိတ်တဲ့ရှိတယ်လူကြောက်တဲ့ဟိတ်တဲ့ရှိအခုတထေးတွေတွေ့ရတယ်သူရှိမှနေရကြောက်တယ်သူကငကိုတွေကအဲ့ဒီတိုင်းနေတာတည်တယ်
အဲစခန်းနေလို့လဲတော့မလို့မင်းစခန်းဝင်ကြီးဦးချတော့ပြန်ဘုံဘုံမသွားဘူးသူပဲသွားတယ်မင်းသွားပြလိုက်ကွာအဲဒီဟိုအဲ့ဒီခေတ္တကဒေသဆိုတာလေရင်ကနှစ်ခုနှစ်ခုလွတ်ပြရတယ်။ဘာလဲဆိုတော့ဒီအရာရှိတဲ့အရေးကြီးရင်သွားအောင်လို့လေရင်မှာနှစ်ခုလွတ်ပြတာ။ဒေသဆိုတော့ထားပြီ။ဒါအရာရှိတဲ့အရေးကြီးရင်ဒီဘာမှပြည့်တဲ့သွားဖို့လေရင်ဝင်လေရင်မှာအဲ့ဒါဆိုဘုံဘုံလို့စီရတဲ့အဲ့ဒေသပဲ။ဝင်ကြီးတွေကိုကွယ်ထားတော့ဟန်ကြတာပေါ့။ပတ်ဆံလည်းမကုန်ဘူး။အဲ့ဒါသူတော့တာပဲဒေသဆိုအဲ့ညောင်းလင်းထိုင်ကုန်းနဲ့ပါမော်လမြေမှာပြန်အပြန်မှာသူကသင်္ကန်းဖယုတ်ဖယုတ်ဝတ်တတ်တယ်ကောတကယ်တကယ်လို့ဟိုကပန်ကာကြီးကလွန်လိုက်တော့သင်္ကန်းကြီးကလွန်ပြီးတော့ကိုတော့လုံးကျန်တယ်တကယ်ရှင်းမှုတဲ့ကအမြင်မျိုးအလုပ်စစခန်းနဲ့စသူ့လွတ်တာပဲသူ့လွတ်လိုက်ရင်ဘုံဘုံเจ้าမနေအောင်လေတကယ်တော့မှပြောလို့သလားတကယ်ဒီခုစားတဲ့လူနဲ့အမြင်မျိုးအဲ့ဒါရှိရင်တိတ်လို့တလားအေးမင်းစီတော့လည်းဟုတ်တယ်ကွာကောင်းတယ်ဘုံဘုံနဲ့ကြာရင်လည်းတရားမှမကြောက်ဘူးမဒါမကြောက်တာမျိုးနဲ့တပည့်တွေပြောပြောပြငါတို့လူတွေမကြောက်တာလည်းမပြောနဲ့တိရစ္ဆာန်တော်ငါမကြောက်ဘူးအခုရှိပါတယ်ကွာသမင်းချက်တဲ့အဖွဲမှာဒီဘက်မပါဘူးသူကဘုံဘုံအာအောင်ဆိုနေမကောင်းဘုံဘုံကအယိုးကြီးပဲအဲ့ဒီတွန်တီတော်ရမ်းမှာနေတော့တွန်တီတော်ကြီးတန်းခေါ်တာပေါ့အဲ့မှာနေတော့ကိုယ်လည်းဆွမ်းလာလာပို့တယ်အာယုံဆွမ်းတော့ကိုမညက်နေရလာပို့တာဘုံကလည်းတဘာတည်းနေတော့သူတို့ဆောင်းလေးနဲ့အုပ်ပြီးတော့ထောင်းကျွတ်ကဖောက်ဖောက်ဝင်စားတယ်ဒီပလတ်စတစ်ကိုလည်းဆောင်းကိုဖောက်ပြီးတော့ဝင်စားဘုံကပဲစားရမှာမလဲကျွတ်တည်းစားတာအဲ့ဒါနဲ့သူတို့ကသိတော့အဆရာတော့မစားဘူးလေဒီဖြစ်စီသူတို့စားလားစားပလိစီအဲ့ဒါဘယ်လိုလုပ်လဲဆိုတော့ဘုံဘုံနဲ့မြင်လောက်တဲ့နေရာမှာစပွဲကုံလာချပြီးကျက်မလားဘုံဘုံလည်းနေတော့အဲ့ကျက်ကကျော်ဝမ်းပြူအကောင်ကြီးသားအဲ့ဒီကကျောက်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 နဲ့ဘုံဘုံတရားထိုင်ကျောက်ကျောက်ကျောက်ဆိုတာဒါနဲ့ဖွင့်ကြည့်ဒါနဲ့ကျက်ပဲဒီမှာပဲဆိုလင်းတမ်းနဲ့ထိုးကြည့်အဲ့လက်နဲ့မလဲထိုးလာတော့သူကထွက်လာပြီပြေးပါလားမပြေးဘူးဘုံဘုံရှင်နဲ့လာပြီးတော့ငုတ်တုတ်ကလေးဆိုင်မလို့နှကမ်းမွေးတန်တကယ်အဲ့ဒါဟောငါတော့ကျက်မကြောက်ပါဘူးကြောက်ဘူးဘုံဘုံအတော်တမ်းမှနေတော့လေဒီလိုပဲဘုံဘုံဂျိုးပြူစရာတော့စရာယဟနာယဟနာတို့ကြွလာထွက်ရပေါ့တော်တမ်းမှတပါးတည်းနေတယ်အဲဂျိုးပြူစရာတော်ကြီးနဲ့နေတော့ဘုံဘုံခြံောင်ပြီးမှလေမူဘွေးတွေရှိတယ်မူဟောက်တွေရှိတယ်အေးမင်းတို့လည်းယုံနာနဲ့လာတာမူဘူးမူနဲ့လာတာငါလည်းယုံနာနဲ့ဘုံကြီးဖြစ်လာတာယုံနာရဲ့သူနေတာနဲ့ငါလည်းပြဿနာမရှိဘူးဒါမင်းကကိုကဘာလို့လဲဒူးကုန်နဲ့တော့ခြံောင်အနာကိုဖိတာမတော်တရားသွားခြေတော်နေမြင်ပေါက်လိုက်မှဆိုလို့ကျွန်တော်ဘေးနားမှာပဲအရင်ကလဲတယ်အဲ့ဒါပါလဲဆိုကိုယ်သီလသမာဓိရှိလာတော့သူတို့တူလေကိုယ့်ပေါ်မှာဘာမှမအောင်နေတော့တကယ်လည်းညမမီးမရှိဘူးလေဘုံဘုံတော့တော်တယ်မှာဘုံဘုံကဆက်လက်တော့တော့မီးချစ်ကလေးနဲ့အဲတရားတွေပါလေထိုင်ထက်ပြီးတော့ကိုယ်เจ้าလေးကိုအခန်းထဲဝင်လာတော့မီးမှမရှိပဲတကယ်မှမီးချစ်ရှားတဲ့နေရာကလည်းမူကြီးပြန်ကျန်ညာအေးချိုချိုကြီးအသာလေးနေရာအဲ့ဒါဖြာလေးတစ်ချက်ပဲရှိတော့ဖြာကိုဒီလိုလှုပ်ရတယ်ခောက်လိုက်ရဟုတ်တယ်တော့မှဖျားပေါ်မှာမွေသွားရင်သိကျန်းတယ်။ဒါလည်းပြေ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 နဲ့အဲ့ဒါသွားမှာမှသူခဝိုးရောက်တော့မှမိထွန်းကြီးရ။အဲ့ဒါဟိုဘယ်နာသွားခွင်ရင်ခွင်။အဲကျောင်းကြီးကလည်းသေးသေးလေးဟိုလည်းခုနှစ်ပေပတ်လည်တော်မရှိခုနှစ်ပေ6ပေလောက်ရှိမြောက်ကျောင်းကြီးတပားကျောင်းကြီး။တော့တယ်မှဒီလိုနေခဲ့ဘူးတဲ့။အဲ့ဒီတော့လည်းအပေါင်းမလုံးနေနေတာပဲ။ကျောင်းမှာမှလည်းမသိဘူးသူကလည်းဘုံဘုံဘာမှမလုပ်ဘူး။အဲ့ဒါလိုလေးနေခဲ့ဘူးတဲ့။ဒါကိုရဲ့မေတ္တာတစ်ခုပဲပေါ့။သူကဘာမှမထားဘူးလေသူတို့ဘုံမလဲဘာမှမလဲသူ့ကိုလဲမွေလို့လဲမအောင်နေဘူးသူလဲယုံနာမှာကိုလဲယုံနာမှာယုံနာယုံနာသူကအကုသုကမကောင်းလို့ယုံနာမွေဖြစ်သွားတယ်ကိုကကုသုကမကောင်းလို့ယုံနာနဲ့ဒီဘုံကြီးပြုလို့တရားကျင့်နေတယ်ဒါယုံနာရဲ့အတူတူပဲအဲ့လိုပဲနေတာပေါ့တောင်းဖို့ဒီကိုရဲ့မေတ္တာသီလသမာဓိတွေပြည့်စုံမေတ္တာရှိလာမေတ္တာဆိုတာနားမလည်နိုင်ဘူးတရားဓမ္မစေတနာကိုမေတ္တာလို့ပြောရတယ်မဟုတ်ပါဘူးမေတ္တာဆိုတာကဖြူစင်းနေတာဘလာဖြစ်နေတာအဲမိဘတွေဟာသာသမီပေါ်မှာထားတာဒါသူတို့လည်းမိဘလည်းမသိနိုင်ဘူးဒါသူသိတာကသာသမီကိုချစ်ထားတဲ့သူသိတယ်မေတ္တာကိုသူမသိဘူးအဲမေတ္တာတတ်ကြောင့်ချစ်ထားပြီးပါလားသာသမီပေါ်မှာသူများသာသမီကကိုသာသမီချစ်ဆုံးတာအဲ့ဒီတော့မေတ္တာဆိုတဲ့ဥစ္စာမိဘတွေလည်းနားမလည်နိုင်ဘူးဘုံဘုံလည်းနောက်မှနားလည်လာတဲ့ဒီကိစ္စက
ဟိုမေတ္တာဆိုတာဘယ်သိနိုင်ပါမလဲဖြူစင်တယ်လို့ราပြောတယ်ဖြူစင်တယ်ဆိုတော့အာဘာမှမရှိဘူးအောင်းနေလိုက်မှာမဟုတ်ဘူးဒီဘောမှာဘယ်ဟာဖြစ်နေလဲဘုရုပေါ်မှာဖြစ်ဖြစ်မုံနဲ့ချစ်တယ်မရှိရအောင်အာတထေရတကြွရစင်ရသားရသရောင်းသားရမရှိရအောင်အကုန်လုံးပေါ်မှာဖလာဖြစ်ပြီးတော့မေတ္တာဖြစ်နေမေတ္တာဆိုတာစိဒုက္ခရောက်လာရင်ဒုက္ခရောက်မှန်းသိတယ်သူလိုချင်တာပြေးလိုက်တယ်သူမတော့မပြေးဘူးပေါ့သူကဥပမာဘာနဲ့တူလဲဆိုတော့လူတယောက်ကလာတယ်ဒကာကြီးတို့ဒမကြီးတို့အိမ်မသိဘူးဆိုတော့အာတော်ကြီးကကျွန်တော်မောလေရေတစ်ခွက်ပေးပါရေတစ်ခွက်လောက်ရှင်တော့ပြအာတော့မှတူစုလို့ရေခွက်ကလေးခံပြီဒါသိရှိရငါဘာရပါလို့ညာရပါလို့ဆိုလဲစီလဲမပါဘူးသူတောင်းလို့ပေးလိုက်တာပဲရှိတယ်အဲစေတနာလဲမပါဘူးဒါသူတောင်းလို့ခုရှိတာနဲ့ပေးလိုက်အဲ့ဒါမေတ္တာဒါနဲ့လူရင်းနားမလည်နိုင်ဘူးမေတ္တာဆိုတာမေတ္တာမရှိဘူးဆိုတော့အစကတည်းကမေတ္တာလို့ပြောဘူးလို့စေတနာလေးနဲ့ပြောအဲစေတနာကအကျိုးပေးတာဟိုမေတ္တာဆိုတာဖြူစင်းနေတာအမှန်တန်ပြောရခဲ့တဲ့တရားဒါကိုကိုရောက်မှကိုသိမယ်မနေ့ကပြောသလိုပေါ့ကားနေတဲ့လူတယောက်ကမိုးရပါကားနေတဲ့လူတယောက်ကအလင်းရောင်ကြည့်ချင်လို့ဘယ်လိုမှကြည့်လို့မရဘူးမိုးရပါကားနေတယ်မဟုတ်တငယ်ချင်းဟာအဲမြင်လို့တဲ့ဟာလေးပြပါဆိုတော့မှမသိတော့ငါတွေးလို့ရတာလေးပြပါအဖြူကြီးกว่าဆိုတော့ကားနေလူအဖြူလည်းမမြင်ဘူးတငယ်ချင်းနဲ့ငါအဖြူကြီးလည်းမမြင်ဘူးတဲ့တိုင်ပြလို့ရတဲ့ဟာလေးကိုငါပြအာမေဒီလိုဆိုရင်ဘဲငန်းအဖြူကြီးပေါ့ဘဲငန်းအဖြူကြီးတွေရှိမင်းတို့ကိုင်ကိုင်နဲ့ခေါင်းရင်းအပေါ်နေတာပေါင်းပြားအကြားတာပေါ့ဘဲငန်းပေါ့ကအေးအဲ့ဒီဘဲငန်းအဖြူကြီးကွာဒါအလင်းရောင်ကတော့အလင်းရောင်ကိုအဖြူနဲ့ဥပမာပေးလိုက်တယ်အဲ့ဒီအဖြူကိုသူကကင်တွယ်လို့ရရင်မှဆန်းသက်ကြည့်မယ်ဒီအဖြူကိုသူစင်ရင်ကြည့်မယ်ဆိုတော့ဘဲငန်းကြီးပေါ့ကွာလေဘဲငန်းကြီးကအဖြူကြီးအလင်းရောင်ကနေအဖြူရောက်လာလေအဖြူကနေဘဲငန်းအဖြူကြီးဆိုတော့အဒီလိုဆိုငါစမ်းမယ်ဆိုလို့သမင်းကျုပ်လို့ဘဲငန်းကြီးဖမ်းလို့ကြည့်စမ်းပြီးတော့ခေါင်းကနေပြီးတော့ဒေရန်ကိုလုံးကြည့်အော်အလင်းရောင်ဆိုတော့ကောက်ကောက်ကြီးပါလားသူအခုလည်းတခိုင်လို့အဲ့လိုပဲကောက်ကောက်ကြီးဖြစ်နေကြတာပုံပုံသိတယ်အဲနိဗ္ဗာန်ဆိုတော့တကယ်အရှိတရားကြီးတကယ်ကိုရောက်အောင်သွားမယ်ကျင့်မယ်အဲ့လိုဖြစ်နေကြတာပါနိဗ္ဗာန်ဆိုတာရှိပြီးသားဘုမောင်တို့သိလို့ဆရာတော်ဟောတယ်မင်းတို့ကတဲ့နိဗ္ဗာန်နိဗ္ဗာန်နဲ့ပြောကြတယ်တဲ့နိဗ္ဗာန်ဆိုတာအရှိတရားကြီးတဲ့လုံယူလို့မရဘူးတဲ့သူပင်ကိုယ်ကရှိတာအခုတရားဓမ္မတွေဘယ်လောက်များလဲ3000ကျော်ရှိပါတယ်ဗျာအဲ့ဒီ3000ကျော်ကအကုန်လုံးနိဗ္ဗာန်ရှိတယ်ဘုမောင်လည်းအောက်ကနားတောင်းဒါပေမဲ့ငါမှလည်းနိဗ္ဗာန်ရှိတာနိဗ္ဗာန်ဘယ်နာမှလည်းမသိဘူးပေါ့အဲ့ဒီတော့တို့လူတွေမပြောနဲ့တဲ့တလိဆန်တွေမှလည်းနိဗ္ဗာန်ရှိတယ်ဆိုတော့ဘုမောင်ဘယ်နည်းတလိဆန်ကဘလို့နိဗ္ဗာန်ရှိပါဘုံဘုံစဉ်းစားတာပေါ့တလိဆန်နိဗ္ဗာန်ရှိတယ်ဒါပဲနဲ့သူကအဟိတ်တည်းတဲ့အဟိတ်ဆိုတော့ဘာမှအကုသို့ကုသို့မသိဘူးတလိဆန်ကဘာမှမသိတဲ့အတွက်ကြောင့်သူတို့နိဗ္ဗာန်နဲ့အဝေးကြီးတယ်ရှိတော့ရှိတယ်သူတို့ဘာမှမလုပ်တတ်ဘူးတို့လူတွေမှာတဲ့ဟိတ်ရှိတဲ့ပုဂ္ဂိုလ်အကုသို့ကုသို့သိတယ်တဲ့အကုသို့ကုသို့တွေသိပြီးတော့လောဘဒေါသမောဟတွေနဲ့နေတဲ့အကုသိုလ်ဟိတ်ကုသိုလ်ဟိတ်တင်နေနေတယ်အဲ့ဒီနိဗ္ဗာန်ကိုအဲ့ဒီဟိတ်ရှိတဲ့လူရှာလို့ရတယ်ဆိုတော့အဲ့လိုပြောတာနိဗ္ဗာန်ဆိုတာဘုံဘောဟောရှိတယ်လို့ပြောတယ်နိဗ္ဗာန်ကတော့အရှိတရားလို့ဘုံဘောယူတာတကယ်တမ်းကျတော့ရောက်နေတာတရားဓမ္မလူတွေရောက်နေတာနိဗ္ဗာန်ရှိတယ်ဆိုလို့ကျင့်နေကြတာရောက်နေတာနိဗ္ဗာန်ကရှိပြီးသားဘာရှိလဲဆိုတော့ဗလာနဲ့ရှိပြီးသားနိဗ္ဗာန်ဆိုတော့ဗလာဘာမှမရှိဘူးအဲဆင်းရဲခြင်းချမ်းသာခြင်းချုပ်ခြင်းငြိမ်းခြင်းလွတ်ခြင်းတည်ခြင်းကျင့်ခြင်းကြံ့ခြင်းတွေမရှိဘူးဗလာနေတာအဲ့ဒီဗလာကြတော့တခါကြီးတော့မောဟဖြစ်မောဟဖြစ်နေကြအမှတ်တမဲ့ဖြစ်နေအဲ့ဒီအမှတ်တမဲ့မောဟကိုဖယ်လိုက်ရင်နိဗ္ဗာန်ဆိုတော့တည်တည်ဖြစ်အဲ့ဒီမောဟရဲ့တရားကိုကြောင့်နိဗ္ဗာန်မတွေ့ရဥပမာဒါပညာဉာဏ်ရှိတဲ့လူတွေသိလိုက်ပုံမဥပမာတစ်ခုပေးမယ်သိသိချာချာနားထောင်အဲ့ဒီဥပမာကိုနားထောင်ရင်ဒါသဘောပေါက်နေနိဗ္ဗာန်ဟာလုံယူလို့မရဘူးဒါပေမဲ့အခုဘာလို့ကျင့်နေရလဲဒီလိုကျင့်မှလဲခန္ဓာပေါ်မှာအတိကခန္ဓာပေါ်မှာစိတ်ရောက်လာမယ်ရောက်တော့မှဒီခန္ဓာရဲ့အကြောင်းနားလည်မယ်ရုပ်အကြောင်းနာအကြောင်းနေနားလည်ပြီးတော့မှရုပ်နာနေချုပ်တော့မှဒီနေရာပြန်ရောက်နိဗ္ဗာန်လာတွေ့ဒါအခုကမတွေ့ဘူးလားတွေ့တယ်မရှိဘူးလားယောဂီတွေအပေါင်းလုံးနိဗ္ဗာန်ရှိတယ်ဒါပေမဲ့လို့
အဘိဇ္ဇာဆိုတဲ့မောဟကလွှမ်းမိုးထားတဲ့အတွက်မတွေ့နိုင်ဘူး။ဥပမာဘုံတစ်ခုပြောမယ်။မိမ့်မိုက်ရေးတယောက်ဟာသေချာနားထောင်နော်။ဒါညံတဲ့နားထောင်။ဟိုကလေးလေးတယောက်ကျန်တဲ့ခေါ်ထားပြီးဘုံဘုံဟောနေတော့နားထောင်တယ်လို့တော့မထောင်ပါနဲ့။ကလေးလေးတယောက်ဒီမှာလေး၅၀နှစ်သားလေးတွေ၁၀နှစ်သမီးလေးတွေထားပြီးတော့ဘုံဘုံအဲ့ဒီအကြောင်းဟောတော့ဘုံဘုံဟောတဲ့ရည်ရွယ်ချက်ကိုသူသိပါ။ ဟောတဲ့အပြောကတော့သူနားထောင်ပါပဲ။ဘုံဘုံလူချင်းတဲ့ရည်ရွယ်ချက်ကိုသူမသိတယ်လို့အဲ့လိုကလေးလေးနားထောင်တယ်လို့တော့မထောင်ပါနဲ့။ဘုံဘုံပြောတာရည်ရွယ်ချက်ဥတီချက်ကိုနားထောင်ပါ။အဲ့ဒီတော့ခန္ဓာကြီးနဲ့မိမတယောက်ကတောဆေးကိုလာ။သူ့မှာဘာလဲခန္ဓာကြီးကတောဆေးသွားဖို့ကစွန်ရွက်တို့သူရောင်းချစရာပေါ့လေဟင်းသင်းရွက်ဘူးစီးတို့အပုံးပါတယ်။ခန္ဓာကြီးနဲ့ထည့်ပြီးတော့တောဆေးအမိမနဲ့ ซีโออมีซีโอตั้วมาตอนแรกถ้าจะตัวบาซี้ตัวเลยตัวคุมนะซี้ตัวเตชานะหน้าตามาอุบมาไปละอะดิแม่งมายีเนี่ยตะรันติคุมนะซี้ตัวเลยข้องมาแล้วขันน้องยีเนี่ยมาตูย้องชะผู้หินซีเนี่ยละตะรองโลเป้ข้องมูยีหูกว่ามาตะคาละขันน้องยีติ้นพี่รอพอตามเนี่ยเล่มมาแล้วซี้โบเลยจีเนี่ยตอกตัวออกกะคุมนะซี้เลยเล็กกะ สลิดตอกตัวได้ก้าวหมอมมาก็ขันน้องนี้นี่มาปิสิได้แท้ไปแล้วตูตั้วตั้วนี่แหละคําตู้กูตูอ๋อง่าขันน้องนี้ยั่วนี่บาล่ะลูกตูสิล่ะสลิดตอกตัวก็ตีล่ะไม่ตีปูโหพนักจี้สิได้จั่วดล่ะเนี่ยขันน้องนี้แหละไม่จั่วปูขันน้องก็ตะก้องตองตัวได้นาก็เลยจ้าได้เนี่ยตูไม่ตีปูเนาะหลุดนี่ล่ะนโกลุกกูสุจินล่ะ ဒါမင်းနဲ့ဒီယုတ်ကြီးမှသူသွားတာနေတယ်သူမသိဘူးရက်သွားတာဒါသူရက်သွားပြီးတော့နေတယ်မသိဘူးဘာလို့မသိလဲစိတ်တစိတ်ကဘယ်ရောက်နေလဲဆိုတော့ဈေးရောက်မှာမနေ့ကငါကျွေးပြီးပြေးနိုင်မှာမလားအဲ့ဒီငါကျွေးပြီးတော့လူလာပါမလားငါပေါက်တယ်သူတို့မှားထားတာလားလာယူပါမလားစိတ်တစိတ်ကဘယ်ရောက်နေလဲဟိုဈေးတဲ့ဟိုရောက်နေတယ်ဒီယုတ်ကြီးကတော့တရားတကခန္ဓာကြီးနဲ့ခုံမနေကြီးစီးပြီးတော့စလိတ်ကြီးတောက်သွားတာ
နဲ့လွဲသွားခြေကိုမနကလည်းကြော့သလားမကြော့ဘူးနော်ဒါစိတ်ကဒီမှာရှိသလားဟိုဈေးမှာလားအဲဈေးမှာဖောက်တဲ့ဒီလာမလားငါနေရာကိုဘယ်လိုများဥမလဲစိတ်ကတစိတ်ကဖြစ်သွားတယ်အဲ့ဒီရရလဲလဲအများကဆုံးကိုငါအိမ်မှာစီစီရလဲလိုတယ်အဲဘာလေးဝယ်သွားမယ်စိတ်တစိတ်ကနဲ့တွေးမသွားဘူးလားဟာအဲ့တော့ဒီယုံကြည်ကလည်းသူ့ဟာသူသွားနေတယ်စိတ်တိတ်ကလည်းဟိုမှာတိုးရေးပြီးတော့နေတာအဲ့ဒီခန္ဓာဝိညာဉ်မိမ့်မကြီးသိရလားမသိဘူးဒါယုံနဲ့နံတော့ပွဲနေတာခန္ဓာဝိညာဉ်တဲသွားတဲ့ရုပ်ကိုတခြားစိတ်ကဟိုးဈေးမှာရောက်နေတဲ့စိတ်ကတခြားအော်ငါခန္ဓာဝိညာဉ်ရထားရုပ်တရားကြီးရွက်ပါလားငါစိတ်ကလေးကဟိုးဈေးတဲ့ရောက်နေပါလားလို့သူသိလားမသိဘူးအဝိဇ္ဇာဒါယုံကြည်လေအကောင်းဆုံးဒီအတိုင်းပဲဗျငါကောဒီလွတ်ပြီးသားကြီးစိတ်ကလည်းသူ့လို့သူ့လို့နေတဲ့နာန်လေယုတ်ကလည်းသူ့လို့သူ့လို့နေတယ်။အဲ့ဒီယုတ်နဲ့နံသူ့တဘာဝနဲ့သူ့တဘောသူ့ဘာသူ့လို့နေတာကိုဒီဆုံးမသိဘူး။အဲ့ဆရာလေးတွေတက္ကသိုလ်မတွေလည်းလို့နေတာပဲ။အဲ့သူ့တယောက်တည်းကလတန်ထိုင်ပြီးတော့ဖြစ်ဖြစ်ဟိုတတိုင်မှာဖြစ်ဖြစ်ထိုင်ပြီးတော့တွေးနေတယ်။အော်သူ့ဒီထိုင်မှာထိုင်နေတဲ့ယုတ်ကြီးကိုသိလား။တွေးနေတဲ့စိတ်လေအောင်မစိတ်ကလေးတွေးနေပါလို့သိလား။ခန္ဓာဝိညာဉ်မိုင်းမိုင်းလို့ပဲ။ဒါနဲ့သူဒီတွေးတဲ့စိတ်လေတွေးနေတာပဲဒီရုပ်ကလည်းသူ့ဘာသူလွတ်နေတာပဲနဘိုးတည်းကရုပ်နဲ့နံလွတ်ပြီးသားကြီးဒါမင်းနဲ့အဲ့ခန္ဓာကြီးနဲ့မိမကြီးကသိသလားမသိတဲ့အတွက်အဝိဇ္ဇာနဲ့လွတ်တာမသိဘဲနဲ့လွတ်နေတာရုပ်နံတော့ကိုင်းနေတာမသိဘဲနဲ့လွတ်တယ်မိမိတို့ကြတော့အဲ့ရာကိုပြန်သိလိုက်ရင်မလွတ်တော့ဘူးပြန်သိလိုက်တဲ့အတွက်မလွတ်တော့ဘူးအဲ့ရာဘာကွာနေလဲဆိုတော့အတိတလုံးကွာနေတယ်ဒါမို့အဝိဇ္ဇာတဲ့အဝိဇ္ဇာအတလုံးဖြုတ်လိုက်တော့ဘာဖြစ်လဲဝိဇ္ဇာအလိုခံလဲရတာဆင်းရှင်းပြောပါတကယ်အလိုခံလဲရတာလို့ဘယ်အဲ့ဒါလေတကယ်ဉာဏ်စကားနေဝိပဿနာဆိုတာဉာဏ်အခုပေးနေတာလေဟိုဥစ္စာနေမှာပြောသလိုပေါ့ခင်ဗျားလို့အထာကတော့ယမင်းယုတ်တွေလူကျင်ကြတယ်တကယ်ယမင်းယုတ်ချောချောတည်းလူကျင်လာအပ်တဲ့အထေကအမျက်ဆုံးကြီးဖြစ်တော့ပေါက်နေအောင်ပဲတဲ့ပေါက်စိတ်နဲ့ပေါက်အောင်လဲဆိုသလိုလူကျင်တန်ကတော့ယမင်းယုတ်အထေကဟိုလေအမြတ်တုံးကြီးဆိုတော့ပေါက်စိန်နဲ့ပေါက်နေရအခု
Kapoksi bauka ni pomo. Rane don. Say, they are, Emma Dan, they move the Nunyan. Give me, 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 Tamina Pomo, Auchi illusion. Auchi Goma, Pave Vivi, Save Vivi, Jonah Vivi, Auka, Sajima, Atejaluka. Taisole, Auka, Chigan Goma, Taigamaku, Pave Chigan Goma, Yijiva. At the Yamalu, Ta Chapjare, the Madanayan, Pomo Pialu Yare, Yogi Goma. The Yoya Domoma dinner down at Takani Pialu Yakam, the Wobe Bomb to Kimayana. Anama, Aziba Madonna. The Madananians Rada, Ria Melan Wada. Logi Melan, she did it. Agua Logi Melan Wajanlo, Pomo Gubian. Logi Mesuraga, Sula Dora Bandwada. Pinya go quire home. Pinya de Tibetua, Pinya go quire, Logi Mel. Logi Mel, Pinya de Quabima. The Madananiani, Tetara, Ria Mel, Logo Biame, Ara, Mahadora Bantia. Agua Sula Dora Bansula, Janide. ဟိုညဉ့်စင်ဆေဘသမာဒနာညာနဲ့သူတို့စခေါ်တော်ပြီးတော့ပြကြဘုံဘုံမလို့ခြင်းဘူးယူဘပရိစေတာနာမပရိစေတာနာမရူပပရိစေတာပြည့်စည်ရပရိကညာအဲ့ဒီ၄ညာရဖို့အမှန်တန်ရည်ကြည့်တယ်ဒီအောက်ခြေ၄ညာမရဘဲနဲ့သမာဒနာညာတက်လို့တော့ချက်လက်လဲမှာပဲအထူးမမြောက်တင်ညာပဲရအောင်သေးတာယူဘပရိစေတာဆိုရုပ်ပဲပိုင်းခြားသေးရဒီခန္ဓာကိုပြညာပြညာလို့ ပဲလိုလဲဆိုတော့အခုကရိုက်နေတာ။ဘာလဲသမထယာနိကမပါသေးဘူး။အခုသမထယာနိနိဗ္ဗာန်သွားတဲ့ကယာနိကနှစ်ပါးရှိတယ်။သမထယာနိကလည်းနိဗ္ဗာန်ရောက်တယ်။ဝိပဿနာယာနိကလည်းနိဗ္ဗာန်ရောက်တယ်။အခုကဝိပဿနာယာနိကလည်းနိဗ္ဗာန်ရောက်တယ်။အခုကဝိပဿနာယာနိကမဟုတ်သေးဘူး။သမထယာနိကနဲ့ဘုံဘုံပြ။အခုဒီဘက်ပြနေတာ။အဲ့ဒီဟိုလင်းနေကြတော့မှဘုံဘုံတို့ဒီဝါဇုပွဲတွေဒီဝါရင်းပွဲတွေကြမှာဝ
တော့မှသူ့ပေမှာပဲပဲဘုံမပဲပြီးတော့ပရိယတ္တိသာသနာပฏิပတ္တိသာသနာပฏิဝေရဏေရနေဘုံမထိုးပြပฏิဝေရဏေရဟောတယ်လို့ရှိတယ်ပရိယပฏิပတ္တာသိတယ်ပฏิဝေရောကြားတော့ကြားဘူးတယ်လေဘယ်လိုလဲဆိုတော့နားမလဲကြပရိယနဲ့ပฏิပတ်ကိုပြန်ရှင်ပြီးတော့ဟိုလေညာနဲ့ပေါက်ယူသွားအဲ့ဒီရှင်တတ်တဲ့ညာလဲဒါပฏิဝေရညာလို့ခေါ်တယ်ဝေဘံပိုင်းခြားပြီးတော့ပညာကိုလည်းဝေဘံပိုင်းခြားပြတယ်ปรมัตถ์ก็เลยเวบันไปชะปะได้ไอ้หลุปะနိုင်เนี่ยญาณปฏิเวราญาณเลยเพชไอ้เนี่ยวาเรจะတော့ปฏิเวราญาณเนี่ยปะได้วาสุเวจะတော့นะวิปัตตนาดุระเนี่ยปะได้อกูอ่ะดีวนลิ้นนี่แหละตมะทะฤเนี่ยปะได้ตมะฤเนี่ยปะอยู่อกูตมะฤกันนี่เว้ยผมอกูป่วยอ่ะปะไอ้นี่တော့บาลามะแลนอกจะတော့ยุบปริเสธยุบก็ไปชะได้ล่ะดิขันธ์วิมารตะกะละเวรณาเนี่ยตะเตะဒုက္ခတွေနဲ့တွေ့တယ်မိမိတို့ဒုက္ခတွေနဲ့တွေ့တော့ဒီခန္ဓာကြီးကိုအတုပနဲ့ပြရတဲ့အတုပကြီးမြင်တယ်ဒီခန္ဓာကြီးပေါ်မှာနည်းနည်းတော့ရိပ်မိတာပေါ့ရိပ်မိုံပဲရှိတယ်မရဘူးဒီဘက်မှာဝေဒနာနဲ့ပြရတဲ့ဟာဟိုတရားထိုင်တော့တေတော့မလို့ဖြစ်နေတာထွက်ပြေးခြင်းနဲ့တေတော့အဋိဌာန်ပြည့်ပြီဆိုမရှိတော့ဘူးတေဟောလိန်သွားတာနော်စိတ်ပြည့်လိန်ချက်တယ်ဒါတွေမိမိတို့ကဒိဋ္ဌံပြေတော့ဟောငါစိတ်ဒီစောစောတုန်းကဒီလိုဖြစ်တယ်အခုမရှိတော့ဘူးလားဘယ်တော့မှမတွေးမိဘူးထားပခဲ့တာပဲအမှန်မှတော့စိတ်လိန်ချက်တွေကိုမသိဘူးသူကမောဟနဲ့ပြန်ပိတ်ပခဲ့တယ်အံဟောလို့သိကောင်းတယ်ကိုရုပ်ကြီးကိုလိန်နာတာဒါကြီးကိုမှမိမပဲယောက်ျားပဲခြိပဲလည်းပဲလိန်နာလိုက်တာဘာလဲဆိုတော့တင်ညာဝိပ္ပတင်ညာနဲ့လိန်နာတာတင်ညာဝိပ္ပန္နစိတ်ဓာဝိပ္ပဒိဋ္ဌိဝိပ္ပန္နလာတာလှည့်ပလိုက်တာဒီဝိပ္ပန္နလာတရားတော်ကအင်မတန်ကြောက်စရာကောင်းဒါဖုံးဖုံးတို့နားမလဲဒီကျင့်တော်မှာနားလဲတယ်အဲ့ဒီတော့မှနောက်သိလာလိမ့်မယ်ဒါကြီးကယူပပရိစ္ဆေသာဒီယုတ်ကြီးပေါ်မှာဝေဒနာလေးတက်တဲ့ဒုက္ခတွေဖြစ်တော့မှဒီစေယုတ်ကြီးကိုမလိုခြင်းမလိုခြင်းတော့မှဒီယုတ်ကြီးကဒီအပြည့်ကြီးကဘယ်ကဖြစ်လာလဲဒီဒုက္ခရင်းနဲ့တွေ့တော့မှကြည့်တယ်ဒီစေဒီယုတ်ကြီးကဘယ်ရလာလဲဒီခန္ဓာကြီးဘယ်ရလာဆင်းခြင်းနဲ့ဆင်းခြင်းတော့မှဆံမင်းတွေမွေးခြင်းတွေအသားတွေအကျော်တွေအယိုးတွေ
nalone uri adere chaukka de chin ji de chin nge de twi de da ri paung su da de athu ji ta song man ti da da yup ban yupa parisi da 32 kwata da yup ji man ti da mai ma de ji de 32 kwata yauk ja de ji de 32 kwata da yup de phet la ai yup ji de paw ma 32 kwata da yup ji de ya ne phat pi lo khwe myin khwe si jet myin jet ti de nan de ya paw la bi ha ที่ 32 ก็ได้ตะอยู่จี้อ่ะบ้ามาอติแล้วมาบาเว้นเนี่ยตะจี้ 4 တကြီးလေးပါသူ့အုပ်စုနဲ့သူဖြစ်နေတာဒါအဲ့ဒါကိုမှီပြီးတော့32ခွတတာဖြစ်နေတာအဲ့တော့ဖြစ်တဲ့32ခွတတာတွေယုတ်ကြီးပါထားပါတော့ဒါ32ခွတတာယုတ်ကြီးဘာမှမသိဘူးဘာလို့မျက်စိနဲ့အစင်းနဲ့မျက်ခိုးလို့သွားသေးလဲမိမပဲလို့သွားသေးတယ်ယောက်ျားပဲလို့သေးတယ်သစ်ပင်ပဲလို့သေးတယ်မျက်စိကနေထွက်ထွက်သေးတယ်ပေါ့နားကနေထွက်ထွက်နာနဲ့ဒီစိတ်ကလေးကိုသွားသွားညှက်တာကိုတွေ့တာနာမနာလက္ခဏာဆိုတာည
အိမ်ကြီးမှာဂရင်းပေါက်၆ပေါက်ထားတယ်မျက်စိနာနာလျှောက်ကုန်မတော့ဂရင်းပေါက်ကနေထွက်ထွက်ကြည့်တယ်ဒီကောဘုံဘုံဒီလိုပဲစီတယ်ဥပမာနဲ့အဲဂရင်းပေါက်နဲ့မျက်စိကတော့ခုံလာတယ်မိမပဲဒါယောက်ျားပဲဒါခွေးပဲထွက်ထွက်ကြည့်ပြီးတော့သူကဒီမှာပြန်ဒီမှာပဲပြန်ငြိမ်လိုက်တာမဟာရယမှာအာရယမှာပြန်ငြိမ်လိုက်တယ်သူကသိလူလေကြပလိုက်တာမသိဘူးဘုံဘုံတို့အဲနာဘောက်ကနေထွက်ကိုခွေးတန်ကြခွေးစကားလက်ထွက်ညွတ်တယ်ညွတ်ပြီးတဲ့အခါကျတော့သူကဒီမှာထွက်ပြန်ငြိမ်လိုက်တယ်ဘုံဝဲမှာဒါမှဘုံဝင်လို့ဒါအခုဘုံဝင်နေမပြသေးတာပါလေဒီသမာဓိတွေနဲ့ရောက်လာနောက်ဘုံဝင်ကနေဘုံဝင်လို့ပြတော့ဘုံဝင်မှာချုပ်တော့ချမ်းသာတာလေးလွတ်မြောက်တာလေးတချို့အဲ့ဒီကနေသမဝိဇ္ဇာမြင်ပါသွားတာလေးရှိဘုံဘုံတပြည့်တွေဝိဇ္ဇာတွေလည်းရှိဝိဇ္ဇာနဲ့ပါသွားတယ်အချမ်းမြင်နေလည်းရမနှောမယညာနေရရတာပေါ့မနှောမှကြည်ပြီးတော့ရတယ်အာယုန်တွေချိန်သွားတော့ရတာရကြတယ်ဒါသူရမ်းနဲ့သူရဘုံဘုံလည်းမတတ်နိုင်ဘူးဘုံဘုံပြတာကမြလန်းဖူလန်းပြတယ်သူကဝိဇ္ဇာလန်းပါသွားတယ်အမျိုးမျိုးပါရတာဒါတွေကဒါမတတ်နိုင်ဘူးဘုံဘုံလည်းပဲဘုံဘုံပြတာကတော့ကိုလန်းကိုပြတာသူ့ရဲ့ဈေးကဒီလန်းကြိုက်တော့ဒီလန်းသွားဖို့ဘုံလည်းမတတ်နိုင်တော့ဘုံလိုချင်တော့ဒီဘဝနဲ့ကိုချင်းနာချင်းသိချင်းလွတ်တဲ့လန်းဟောတာဘုံဘုံပြတာဒါမှမဟုတ်သူတို့ကလောကမှာဒီလိုတွေသိတိရှင်နဲ့မိရှိရှင်နဲ့တကူရှင်တွေလှုပ်ချင်တော့လှုပ်ကြပေါ့လွတ်တာပဲဘုံဘုံဒါသိတိလည်းသိတိလည်းပါတယ်တကူလည်းပဲသိတိရှင်မိရှိရှင်တကူရှင်လုံးလို့သိရတဲ့ line ဘုံဘုံတော့ပဲပဲပဲကြရလူသိကြည်ညိုတဲ့ line ရှိတယ်။အာပြောတိုင်းဖြစ်တာပဲ။အဲအဲ့ဒါတည်းကလူကြည်ညိုတယ်။လူကြည်ညိုဖို့ဘုံဘုံတို့ကျင့်တာမဟုတ်ဘူး။ဒီယုတ်ကြီးကိုဒုက္ခရောက်လို့ဘုံဘုံတို့ကကျင့်တယ်။ဒီခန္ဓာကြီးရှိလာရင်ခန္ဓာလို့ဒုက္ခကြီးတဲ့ကောင်ဘာမှမရှိဘူးဆိုတော့ပြီးတော့ဒီခန္ဓာကိုကျင့်တာ။လူများတာလည်းဘုံဘုံကကြောက်တယ်။ဘုံဘုံဒီလိုပဲဘယ်နှောင်းမပြည့်နှစ်ဝါနေလိုက်သုံးဝါနေလိုက်လူများလားပြည့်ရောဘုံဘုံ။ဘုံမှာကျမ်းပေါ်မှာမိဂရောင်ကြောင်းတဲ့ကြီးဖုံးဖုံးတဲထားတဲ့ဟိုရောဘတ်တော်ကြီးပဲနော်ရောဘတ်ကြီးဖြက်ပြီးတော့မိမိုလင်ပလဲမျိုးကြီးတက်လိုက်တော့သူကလည်းပလဲမျိုးကြီးထိရောက်နေဖုံးဖုံးတပြည့်တွေထားခွဲပြီးတော့ဒီတောင်းတောင်းနှန်းတက်လာဒီလိုရှောက်သွားနေတာဖုံးဖုံးအခုမှဒီမှာရှင်းနှစ်လောက်မြဲနေတာဒါတပြည့်တွေနဲ့ဩအသက်လက်ကြည့်ပြီးဆရာတော်ဆိုပြီးတော့သူတို့လောက်ပြလောက်လို့မြဲနေမနေဘူးဖုံးဖုံးလူများရင်ဖုံးဖုံးကြောက်လူတင်းတော့ကိုမနေချင်တာကိုကကိုပဲကိုလမ်းပဲကိုဒီခန္ဓာကြီးရလာဒုက္ခတရားကြီးအဲ့ဒီတော့မှဒီယုတ်ကြီးရဲ့မျက်စိဘဝထွက်မိမလိုမျက်နှာဘဝထွက်ခွေးသံချက်သံမိမသံချားတယ်အဲနှာခေါင်းကထွက်ပြီးမှုတဲ့ကြိုင်နဲ့လှုပ်တယ်ဒီစိတ်ကဒီ32ကတည်းကယုတ်ကြီးတည်းမှာဖြစ်နေတာကိုသိဒါဘယ်နှအဖြစ်မှမသိအဲ့ဒါကိုခန္ဓာမှာဆင်ញင်ပြီးတော့ထိုင်ရတယ်ထိုင်ပြီးတော့သူ့ကိုစဉ်စဉ်စားစားနဲ့ရှာဆာမင်းဖြုတ်ချကြည့်တယ်ခွေးကျက်လို့သိတယ်မိမလိုသိတယ်အတိမပါအဲမွေးညင်းနေဖြုတ်တယ်အခြေခွန်နေဆွဲဖြဲတယ်အသားတွေအယိုးတွေအကြောတွေအကုန်လုံးတပုံစီပုံကြည့်တယ်။ဒါသမာဓိအကောင်းတော့အကုန်ပုံလို့ရ။အဲဒီတော့ပုံရင်းပုံရင်းနဲ့ဘုရုသွားမြင်လဲဆိုရှာတာကဒီခွေးမြင်ခွေးသိကြက်မြင်ကြက်သိဆိုတဲ့စိတ်ကူရှာတာတွေ့တော့ဘုရုညာပေါက်သွားလဲဆိုတော့ဒီယုတ်ကြီးကအပြည့်ကြီးဖြစ်နေတာဒီယုတ်ပြည့်ကြီးဘုရုကြီးကြက်ပြည့်ကြီးတိုင်းပြည့်ပြည့်ပြည့်ကြီးလိုပဲ32ကောတတဖယိုဖယေးကြီးပေါ့လေမုန်တိုင်းတိုက်ထားလို့ကိုစုစည်းထားတဲ့ပစ္စည်းတခုလိုပဲ
စာမင်းနေမွေးရင်နေအသားတွေအကြောတွေအဲ့ဒါတွေကဘုံဘုံကအရင်တော့အတူစနဲ့ပြောတယ်ဆရာတော်ကြီးတွေကလည်းပြန်ပြညတ်တတ်ပြီးတော့မင်းအတူစလို့တရားမပြောပါနဲ့ကွာမင်းပြောတဲ့စကားလည်းနားလည်မှာမဟုတ်ဘူး32ကောတလလို့ပြောပါအထီးဤမသမင်ကာယေကေသာလောမနတ်ကဌာနာတဇောဆိုကြည့်ရသေးတယ်ဘုံဘုံကဘုံဘုံသိတာတော့ကေသာတွေကြက်စရာမလိုခေါင်းမှာစာမင်းရှိနေပြီပြီပဲဟိုကေသာရွှေကြီးသွားကေသာလည်းစာမင်းပဲဒီကောင်းကလည်းပါလေဆံပင်ပဲအဲ့တော့ကေသာကြီးကျက်နေမှာကိုကောင်းကဆံပင်သိနေမှာတော်ပြီပေါ့လောမှာဆိုတာသူကသိရတယ်ဘုံဘုံမှာတော်တော်သိယူရတယ်လောမှာပါလေဖေကမွေးညံ့ဩဒီမွေးညင်းဒါဒီမှာလည်းကိုလည်းမွေးညင်းနေသိခဲ့တာလောမှာကိုအလွတ်ကျက်နေရတယ်ဘုံဘုံမှာအဲ့ဒါဒီမှာကြီးအကုန်သိနေတာပဲဘုံဘုံဆရာတော်ရဲ့ရှင်ကောင်းကြီးတိတ်မှတပြိတော့ချီရမခံညံ့တော့ဘူးအဲ့ဒါတွေမချက်ချင်တော့ဘူးမင်းကလူငယ်ရှိသေးတယ်ကွာကျဲဩသာမသာသနာပြုလို့ရတယ်အဲ့ဒါကျဲ့ရသေးတယ်ဘုံဘုံသာဒီသိရတာနဲ့အဲ့ဒီတော့ချက်တော်လေပိုကောင်းတာပေါ့လေဟောတတ်တာပေါ့စာပေနေမှာဆိုစာပေလို့ဟောရတာဘုံဘုံအတူစတဲ့နဲ့ပြောဒီခန္ဓာမှာအတူစ32ခုရှိတယ်အဲ့ဒီအတူစတွေပေါင်းထားတာဥပမာဒီဟာကြီးကဓမ္မယုံကြီးဓမ္မယုံဆိုတာမရှိပါဘူးထောက်ရောက်တိုင်းများအမောကအကင်းနေတဲ့ဒီအဘွားဟောနေညနေချက်ဒီပေါင်းစုထားလို့ဓမ္မယုံဖြစ်တာဒါတွေဖြည့်ကြည့်လိုက်အတူစတွေအဲ့ဓမ္မယုံဆိုတာမရှိဘူးဒါပြဉ္ညာနဲ့သမုတ်တာအတူအဆတွေပဲရှိတယ်ဖြတ်ကြည့်လိုက်အတူအဆတွေတပုံနေအများကြီးထွက်လာလို့ဒီလိုပဲတို့ဒီကံကြီးကလည်းဒီဓမ္မအိမ်ကြီးခန္ဓာအိမ်ကြီးကလည်းအတူအဆတွေ32ကုဋတာနဲ့ပေါင်းစုထားလို့ဖြစ်နေတခုစီဖြတ်ကြည့်ဖယိုဖယဲအတူအဆတွေကြီးပဲအဲ့ဒီအတူအဆတွေအဲ့ဒါအပြစ်ကြီးကိုမြင်လာဖြစ်ပြက်ဆိုတာဒါကိုပြောတာကိုယ်ခန္ဓာကိုယ်ပြက်ကြီးမြင်လာတော့ဖယိုဖယဲလေမုန်တိုင်းနေကြတာတဲ့အပြစ်ကြီးလို့တကလည်းမြင်နေတော့ဘုရုကြီးကြီးအပြက်တွေအကုန်မြင်ကုန်ပါသစ်ပင်ကြီးလည်းအပြက်တွေဘယ်လိုပြက်တယ်လဲတဲ့သဲပင်သစ်ပင်ကြီးလည်းသစ်ပင်မတွေ့ဘူးဘာတွေ့လဲအတိုင်းခဲအလဲအရွယ်အပွေးအညွန့်အခေါက်တစ်ခုစီတစ်ခုစီကွာထွက်သွားအိမ်ကြီးလည်းအိမ်မရှိထိုးရောက်တိုင်းများအမိုးကားကတိုက်တွေကြီးလည်းအုတ်တွေအင်္ဂရီတွေတစ်ခုစီတွေကလည်းကွာထွက်သွားဘာရကျဲကျင်းအဲ့တော့ဟိုတိုင်းပြက်ပြည့်ပြက်ကြီးလိုပဲဘုရုကြီးမိန်းမတွေကြီးကြီးယောက်ျားတွေခွေးကြီးကြီးဘာကောင်းကြီးကြီးအကုန်လုံးဖယိုဖယဲအပြက်ခန္ဓာကြီးတွေအဲ့ဒါလို့ကိုညာမှာထင်းလာထင်းလာတော့မှဒီယုတ်ကြီးမလိုချင်ဘူးပေါ့ကမလိုချင်လေဒီတရားနဲ့ကျင့်တာတော့လည်းကိုယ်လည်းရှေ့မသွားတော့အဲ့ဒီတော့ဒီအပြက်ကိုပဲထိုင်ကြအပြက်ကြီးမုန်းမုန်းလို့လည်းဘာလို့မှလည်းမသိဘူးကဲငါတရားနဲ့ရလာတရားနဲ့ပဲရှုမယ်ဒီအပြက်လွတ်တဲ့နေရာရှုမယ်ဆိုရှုတာပဲရှည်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 နဲ့ရှုနေတာပဲဒီအပြက်ကြီးထဲမှာရှုနေတာရှုနေရင်တကယ်တဲ့ဟိုသမရိယကတခါလဲဝင်လာပါလေကိုမသိဘူးဝုန်းဆိုတခါလဲသပိတ်လောက်ရှိတယ်မိလုံးကြီးဘုံရှင်ဟာကိုအာကိုးနေတာဒီအပြက်လွတ်တဲ့နေရာအာကိုးဒီအပြက်ကြီးနဲ့မနေချင်ဘူးအာကိုးလိုက်တော့မိလုံးကြီးကသပိတ်လောက်ရှိဟာဒီမိလုံးကြီးကငါအပြက်မရှိတဲ့နေရာပြမယ်ထင်တယ်ငါပြစမ်းဆိုတော့မိလုံးကြီးကဝုန်းဆိုတက်ဘယ်လောက်တက်သွားလဲဆိုတော့ဒီသပိတ်လောက်ရှိတဲ့မိလုံးဟာဘယ်လောက်ရှိလဲပိန်ပောင်လုံးလောက်ဖြစ်သွားဟိုးအပေါ်မှာရေးရေးလေးဒီမှာအပြည့်ကြီးနဲ့နေတာဒီအပြည့်ကြီးကိုမုံနေလို့ဒီပြက်လွတ်တဲ့နေရာကိုလိုက်ကြည့်အဲ့ဒီနေရာကိုတော့လိုက်သွားလိုက်တာတော်တော်တက်ရတယ်အဲ့ဒီဘုံလည်းမီးလုံးလေးနေရာဒီမှာတော့တပိလုံးကြီးတော့ရှိတယ်မီးလုံးခုမှဒီလောက်ကလေးရှိတယ်ဝေးသွားထုတ်တက်သွားလိုက်သွားတဲ့အခါအဲ့ဒီနားရောက်တော့သူ့ဘေးနားလေးရောက်တော့တပိလောက်ပြန်မီးလုံးကြီးကပြန်ပြစ်နေတပိတော်မကဘူးသူကအကြီးကြီးပြန်ပြီးရိုးကြီးလောက်ရှိနေသူ့ဘေးနားကနေကြည့်လိုက်တော့ဘာတွေတွေ့လဲဆိုတော့ဒီခုရှေရကုန်တို့ဖရာတစောင်းနေမှာတွေ့တဲ့အချွန်လက်တွေနဲ့ဘုံတွေပေါ့တွေ့ကြည့်လိုက်တဲ့နှင်းနေတယ်မှာနှင်းလို့လို့ပါလို့မှတော့မိုးသားတွေတမ်းဘုံတွေတွေ့ဩဒီလိုရုပ်တွေဖြစ်လာရင်လေဒီရုပ်ကိုငါမလိုချင်လို့ငါဒီရုပ်ကြီးတောင်မှဒုက္ခရောက်လို့ဒီပြက်လာပါတယ်မင်းကဖြစ်ပြမပြပဲနဲ့ဒီရုပ်တွေပြတယ်ဒီရုပ်တွေလည်းပြက်မှာပဲလို့စိတ်လဲကူလာအဲ့ဒါတွေကလေတစ်ဖက်စီတစ်ဖက်စီလန်ကြသွားလိုက်တာအဲ့ဘုံနေဘုံနေအကုန်လုံးကလေဖြုတ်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 နဲ့ဆိုတာလေပြိုကျပြိုကျပြိုကျသွားလာတင်းလင်းနေရင်ဖြစ်သွားပြီးတော့ခုနဟိုလင်းထဲမှာပျောက်သွားဒီအဂါသာထဲမှာပေါ့ဒီတိမ်တိုက်လူလူပါလို့ပျောက်သွားပျောက်သွားတော့အဲ့လိုလေပျောက်တော့မီးလုံးကြီးကဒီရေဝူးကြီးလောက်ရှိတဲ့သပိတ်နဲ့တော့မကောက်ဘူးရေဝူးလောက်ရှိတဲ့မီးလုံးကြီးကပြတ်သွားပြန်အေးဒီစရာမဲအဖြစ်မဲ့ပြတ်တာဗျဖြစ်ပြတ်တာအောင်ငါမကြည့်ချင်ဘူးအခုမင်းပြတာဖြစ်ပြတာကြီးဖြစ်ပြတာရုပ်ပဲလို့ရှိလာအပြက်ကြီးပဲ
မမပြတ်တာပြဒီရတာပြောနေတာသွားတဲ့တည့်ရပဲဒီမီးလုံးကဘယ်လောက်ဖြစ်သွားတယ်လဲဆိုတော့ဇီးသီးလောက်ကလေးဖြစ်သွားခုနပိန်ပေါင်လုံးလောက်အခုဇီးသီးလောက်ဆိုတော့တော်တော်ညှင့်နေဒီမီးလုံးလေးကအားဖုံးဖုံးတက်လိုက်ပါငါဖြစ်မဲ့ပြတ်တာပြအဲ့ဒီရောက်တော့ကြီးလိုက်တော့ခုနမီးလုံးညောက်ကိုဘင်းနာမှာကြီးလိုက်တဲ့ကကြတော့ဒါကမျက်စိတောင်ကျင်းလောက်တယ်ဘုံနေဘုံပိတ်မှန်နေဆိုတာတကားလေရွှေရည်တွေရွှေရင်းနဲ့ဝင်တာတပုံတပုံကလည်းဒီရက်ပတရက်ပဲဝင်လင်းစားဒီတမျိုးနဲ့စားတော့မကဘုံတပုံကဘလောက်ကြီးလဲဆိုတာဒါသူတို့နေတဲ့ဟိုလင်းဘုံတွေပေါ့ဗြမဘုံတွေနတ်ဘုံတွေဗြမဘုံတွေဘုံပိတ်မှန်နေအကြီးကြီးတွေပါရွှေတွေဝင်းနေပဲကြီးလိုက်လဲဟိုဘက်မှာလဲနေအောင်ထိုးလို့မျက်စိကျင်းတလောက်အောင်ဖြစ်နေဘုံမှာစီမင်းကွာဖြစ်ပြက်တယ်မဖြစ်မပြက်တဲ့ဟာပြပါဆိုရင်ဖြစ်ပြက်တယ်ပြဒါလေရုပ်ရလို့ဖြစ်နိုင်ပြက်မှာပေါ့လို့လဲဆိုတော့သူ့ကြတော့ဖတ်ဖတ်ဖတ်မှာกว่าပဲနဲ့အဲ့ဒီအလင်းကြီးကမျက်စိကျင်းလောက်လင်းနေရတပြည့်ပြည့်မှိမ့်မယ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 ်ပြီးတော့ပျောက်သွားတယ်ဟင်းလင်းကြီးဖြစ်သွားမရှိပြန်မရှိလဲမရှိတော့သူကတက်ပြန်မှာလေရောမီးလုံးကြီးတက်တဲ့အခါကျတော့မင်းဒီတကမင်းပြရင်ပြမပြရင်ငါဒီတကဖြစ်ပြက်မှာမပြမင်းတော့မလိုက်တော့လိုက်မကြည့်တော့မအလုတ်ပြတ်တယ်ဗောဒီမှာကျင့်ရတာအကျင့်ပြတ်တယ်ဆိုတော့ပြောတွဲလက်တက်နေတာပဲဒီကတက်တာအကြာကြီးပဲနောက်ဘယ်လောက်ဖြစ်သွားတယ်လဲဆိုတော့ခုနကပိန်ပေါင်းကနေဈေးဈေးအခုကဈေးကင်းလေးလောက်ဖြစ်သွားသေးသေးလေးဟိုဂျင်ကောင်ရဲ့ခေါင်းလောက်ကလေးပေါ့ဖြစ်သွားဟာတော်တော်ဝေးဒီနေရာတော့မဖြစ်မပြတ်တာရှိမှာထုတ်လိုက်တာပဲပုံမှန်ကျင့်နေတာတော့တရားကျင့်နေတဲ့အာယုံနဲ့ပါပြီးလိုက်နေတာအဲ့ဒီရောက်တော့တော်တော်တက်ရတယ်တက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 ်ကကြာတော့အဲ့သူဝိနာရောက်တော့အဲ့ဒီမီလုံးကြီးဝိနာနေကြီးလိုက်ပြန်တော့ဘာမှမတွေ့ဘူးဟုတ်ပါဘူးရောက်လာတာဘာ၄ရှိလဲကြီးတော့မှကိုယ်မျက်စိအောင်နားတယ်မဲ့ဘုံကြီးတွေကပေါ်နေလားအဲ့ဒီဘုံကလေတဖွန်တပြင်းကြီးအဲ့ဒီဘုံကြတော့ဒီလိုပြေမျိုးကြီးတစ်မျိုးစာသေးသေးတယ်ဂျမဘုံကြီးကအကြီးကြီးတွေပဲတပုံတပုံဒီပြေမျိုးတစ်မျိုးကဂျမဘုံတပုံစာမရှိဘူးတပတ်လောက်ပဲရှိဘုံပိတ်မှန်ရင်းနေဆိုတာဒါမင်းကဘယ်လိုအယောင်လဲဆိုတော့ तू ကသေချာကြီးမှတွေ့ရတယ်။ဟိုခုနဟာတွေလို့မဟုတ်ဘူး။ तू ကသေချာချာတခါလဲဆင်းရင်းပြီးတော့ဘာတွေလဲဆိုတော့စိတ်ကိုငြိမ်ပြီးကြည့်တော့မှတပြေးပြေးတပြေးပြေးနဲ့ပေါ်လာတယ်။ကိုရှိတာနဲ့ဘုံစားတွေကဝေးသေးတယ်။ तू ကကိုရှိတာနဲ့အများကြီးပဲဘုံပိတ်မှန်ရင်းနေပေါ့။ဘာတွေလဲဆိုတော့ရွှေကြီးငွေကြီးရောင်းနေလို့ပဲ။ရွှေကြီးထိုးတဲ့ရွှေကြီးငွေကြီးရောင်းရွှေရောင်းလည်းမဟုတ်ဘူး။ဟိုငွေရောင်းနဲ့ဆက်ထားတယ်ဖွေးပြီးတော့လေဟိုအလင်းတန်းနဲ့အတူတူပဲအလင်းရောင်နဲ့အတူတူပဲဒါမှမဟုတ်သူ့အင်မတန်ကြည့်နိုင်မှာဗိမ့်မှန်ကြီးနေတူဘုံမအဲ့မှာမီးလုံးစိတ်သွားမင်းမဖြစ်မပြတ်တာပြပါဆိုတာဒီဖြစ်ပြတ်တာတွေပြတယ်ဒါလည်းဒီရုပ်တွေလည်းပြတ်မှာပေါ့လဲဆိုတော့အဲ့ဒီအလင်းနာခုနကတော့ရွှေချင်းငွေကြီးတွေကမှဲပြီးတော့အလင်းနာအလင်းရောင်ကြီးပြန်ဖြစ်သွားဒါဘုံမမစင်းစားခဲ့လိုက်တာနေလဲရုပ်ပေါ်တာလိုက်နေတာသူပျောက်ပျောက်သွားရင်ဟင်းလေးမြင်နေလွတ်နေတာကိုကိုမျက်မှောက်မပြုတ်နေဘူးဒီပစ္စည်းနောက်တာလိုက်နေတာဒါဖုံးဖုံးတွေကမှားချက်တယ်ဘာတို့ပြည့်မှားမှားယူရဲ့အဲ့ဒါနဲ့ဒီမီးလုံးကိုစိတ်ဆိုးတာမလိုက်တော့ဘူးမြဲပါမြဲသွားကျင်ရသွားတာမီးလုံးကပြတ်တာပဲဒီတကံတက်လိုက်တာဘယ်လောက်ရှိလဲဆိုတော့အနှစ်ဖားပေါက်ကလေးကိုအလင်းရောင်လောက်ရှိတော့အနှစ်ဖားပေါက်ကလေးကနေကျင်ရင်ဟိုဘက်ကိုဟိုလင်းနေအပေါက်ကလေးလောက်ပဲရှိသလားမီးလုံးကကြောက်ဒါနဲ့စိတ်ကကြည့်ကျင်တာပဲမကြည့်ကျင်လို့ပြောလဲအလားပြောလဲစစလုံးကဒီဖြစ်ပြက်ဒီရုပ်တွေလိုက်ပြလို့မရှိကြဘူးအခုတခါတော့သေးသေးလေးဖြစ်သွားတယ်ဒီကဏ္ဍဒါရှိမှာပဲသူထိုးလိုက်ပြပဲအဲ့ဒီလိုက်လဲသွားရောအဲ့ဒီနာရောက်တော့တော်တော်လေးတက်ရတယ်အဲ့ဒီလဲရောက်တော့ကြီးလိုက်တဲ့အခါကျတော့ဘာမှမရှိဘူးအင်းငိမ့်ပြီးတော့လေတိတ်ဆိတ်ပြီးတော့တိတ်ဆိတ်တယ်ဆိုတာလည်းမရှိဘူးเนาะဒီလောကကိုပြောပြတာတိတ်ဆိတ်နေတယ်အင်းငိမ့်ပြီးတော့နေတယ်အင်းငိမ့်တာလည်းမရှိဘူးအဲ့ဒီအင်းကြီးနဲ့ဆိုတာနဲ့အပြန်တရားအပြန်တတော်အပြန်တတော်မကအင်းကြီးနဲ့သူကဘယ်လိုမှလူတွေနဲ့နှိုက်စားလို့မရတဲ့နေရာတကူအဲ့ဒီမှာရောက်ဦးတော့နေဘာတွေရှိလဲဆိုတော့ဥပမာပြောရရင်ဘုံဘုံဒူတင်တွေထွက်တော့ဟိုးတောင်သားနေပြီလောနမင်းတောင်ဆိုတာရှိတယ်တောင်ကျတောင်ကြားတွေပါတွားတဲ့အခါကျတော့နမင်းတောင်ထဲမှာတောထဲမှာဘုံဘုံတညချင်းတွေရောက်တဲ့ဟိုးတော်ခွေစားစားဘာစားစားဒီလိုပဲပေါ့ညပဲကြောက်ခွေးရတဲ့ကဥလိုအဲ့လိုနေတော့ညနေဆောင်3နာရီလောက်မှာဒီတောင်ကိုနမင်းနွားမင်းတောင်ခေါ်တယ်။
အဲ့ဒီနမင်းတောင်တကားတို့တိမ်ကိုးတွေကပတ်သွားရွေးပြီးတော့တပြေးပြေးဟောငါတချင်ကရောက်ခဲ့ဘူးတဲ့နေရာလေးနဲ့တူလိုက်တာအဲ့ဒီနေရာလေးအဲ့ခုနဘာမှဗလာဖြစ်နေမှာလေအခိုးလေးလိုပဲရွေးပြီးတော့ရွမှမသိခင်အမတအင်းငိမ့်အဲ့ဒီနေရာမှာအော်ဒီနေရာမျိုးလေးဆိုစိတ်ကောင်းပါပဲလို့စိတ်ကအဲ့လိုလဲဖြစ်ရောဖြတ်ဆိုပြုတ်ကြတယ်ဒီမှာခင်ရပြက်လိုက်တာဒီခန္ဓာကိုယ်မှာလေးပြောင်းစံတာအပြက်တကိုမုံမုံနေတာဖြစ်နေတာဖြစ်ပင်နဲ့အဲဟိုနေရာတော့ရှိတယ်ဟိုနေရာကရောက်နိုင်တယ်ကိုယ့်ကိုအထင်နဲ့အဲမဟုတ်ကဟုတ်ကတွေထင်တတ်တယ်နော်လူကကိုယ့်ကိုအဓိမနာတွေသိတတ်တတ်တယ်ပထမဥစ္စာဒါတမက်သောတပန်အဲရောက်တွေ့တယ်ဒုတိယနှမက်တတိယသမဒါနိဗ္ဗာန်မလေးမတုံရအလကသိညာနေတော့သိညာရဲ့လေချက်တွေသိကောင်းအောင်ပြောတာအဲတခါတည်းကိုအပြက်တွေမြင်အဲ့ဒီအပြက်တွေမြင်တော့မှဒီဖြစ်ပြက်ပြက်တဲ့ကြီးကဘာကြောင့်ဖြစ်ရတာလဲဆိုပြီးတော့သူ့ဘောမှာမုန်းမုန်းလို့လည်းကြည့်တော့အဲ့ဒါလည်းရောက်တော့အဲ့ဒါကိုလည်းလိုချင်တယ်လိုချင်မယ်လို့အနိုင်ခုံးမှာဖုံးဖုံးမှာတိုင်းစရာဒုက္ခလေးတစ်ခုပါထားတာရှိဝေဒနာချုပ်တုံးကအမတန်ချမ်းသာတဲ့နေရာတွေ့ဘူးတယ်ဒီချမ်းသာတာဘာနဲ့မှမတူတဲ့ချမ်းသာနေဒါသူနဲ့အခုရောက်တဲ့နေရာနဲ့နှိုင်းရှင်လိုက်တော့သူကအေးငိမ့်နေအေးငိမ့်ပြီးတော့အေးချမ်းတဲ့နေရာလေးဖြစ်တယ်။ဒါမှမဟုတ်သူကချမ်းသာတာအေးချမ်းတာလည်းမပါဘူး။ပင်ကိုပဂရိလွတ်တဲ့နေရာ။သူအေးချမ်းတာလေးပါတဲ့အတွက်ဘုံမလို့အေးချမ်းတာပါတဲ့အတွက်ခံစားမှုရှိတယ်မလွတ်ဘူး။မလွတ်ခြင်းဘူး။ဒီဝေဒနာချုပ်တော့နေရာပဲလွတ်ခြင်းတယ်ဆိုတော့သူ့ကြမ်းပယ်တယ်။ဒါလည်းမလွတ်ခြင်းဘူးဆိုတော့ပယ်ပြတ်တော့ဘာဖြစ်လာလဲဆိုတော့ဒီရုပ်ပေါ်မှာဒီရုပ်မှာဒီနာရှိတယ်။ဒီခွေးမြခွေးစီကြက်မြကြက်စီဆိုတော့အခုတရားတော်မှာသိနေတဲ့စိတ်ကနန္တရားကဒီရုပ်ထက်မှရှိတော့ဒီရုပ်ကြီးကိုမုန်းနေတာပေါ့မအပြည့်ကြီးမြန်တော့မုန်းတော့ဒီနန္တရားမှရှိသလားဆိုတော့ကြည့်တော့နာလည်းမရှိဘူးသူကသွားညှုတ်ပြီးတော့ပြက်သွားတဲ့အကောင်ဖြစ်အတန်ကြာကြားတဲ့ပုံမှာသွားညှုတ်ညှုတ်ပြီးပြက်အရှင်းသွားညှုတ်ပြီးပြက်တယ်ဟောသူမှလည်းမုန်းတာမရှိဘူးဒါရုပ်မှရှိရမယ်ရုပ်ကလည်းဖောက်ပြန်တယ်အဲတရော့ရော့တမောမောတရှိရှိတရေတဲ့ဖြစ်ပြီးပြက်တဲ့ပေါ်ပြီးပြက်ပေါ်ပြီးပြက်နေသူကလည်းရေပွက်လို့ပေါ်ပြီးပြက်ပြဟောသူမှလည်းမုန်းတာမရှိဘူးဒါပြင်နာမရှိရမယ်ဆိုနာလဲပေါ်တာလေးကိုတော့ညှော့ခံစားပြီးပြက်တာရုပ်ပြက်နာပြက်အဲ့တော့ငါမုန်းနေတော့ဟိုမှာလည်းမရှိဒီမှာလည်းမရှိဒါဒီနှစ်ယောက်မှာဘုံဘုံကတယောက်ယောက်ဆွဲရတော့ဘုံဘုံကမင်းတို့နှစ်ယောက်ငါရှိလားအာမင်းကပြောတယ်ဆရာတော်ကမိချစ်ဖိလိရှိခဏပေးပါဆိုငါပေးတယ်ပေးပြီးတော့ဆရာတော်ဒီမှာမိချစ်ဆရာတော်မိချစ်ပါပြားဆိုပြန်ကတ်အဲ့ဒါနဲ့ကပ်ပြီးတော့နေတော့မင်းတို့နှစ်ယောက်လည်းပြန်တော့ငါမိချစ်ပြောက်သွားမင်းတို့နှစ်ယောက်ပဲလာတာငါမင်းတို့နှစ်ယောက်ဆွဲရတော့အဲ့ဒါနဲ့အမင်းကမေးကြည့်ယူတယ်ကျွန်တပည့်တော်ဆရာတော်ဆက်လိမမတော်တာမေးကြည့်မတော်အေးဟုတ်သားအမင်းကမေးကြည့်ယူတာဟုတ်တယ်ယူတယ်တပည့်တော်ဆရာတော်လက်ထက်ပဲပြန်ကတ်အေးဟုတ်သားနေ့စလုံးဟုတ်ဒါမင်းတို့နှစ်ယောက်ငါတယောက်ရောက်တော့ဆွဲဖို့ဆွဲရတာငါမေးကြည့်ကမင်းတို့နှစ်ယောက်တက်မှာပြောက်အဲ့ဒီတော့မှသွားပြီးတော့ဒီဖြစ်တယ်နဲ့ဒီသွားညှုပ်ခံစားတဲ့သဘောဒီရုပ်နဲ့နာမမှာငါမုန်းနေတော့ဒီပညာကြီးနော်ပညာကိုမုန်းတာကိုမသိဘူးရုပ်နာမှာသွားတရားဆွဲဒီရုပ်မှာဖြစ်ရမှာလဲဆိုတော့သဘာဝဆိုပြက်သွားလိုက်တဲ့ဥစ္စာဒီမှာရန်နမဖိုတိုဖိုတိုဖိုတိုဘာနဲ့တူလဲဆိုတော့တို့ရံမုံမျိုးကြီးရှုပ်နေတဲ့ရံမုံမျိုးကြီးကညဘက်တစ်ချက်တုံးမှာရှင်းပြီးတော့မိဝါလေးပြနေတယ်လို့ပဲပုတ်လိုက်ပုတ်လိုက်ပုတ်လိုက်ဒီမှာလဲပုံမှာဖိုတိုဖိုတိုနဲ့လောကကြီးကညင်ပြီးတော့ညင်တယ်ပုံမှာ300လောက်နေကြရအဲ့ဒါအောင်ဝဲစရာ300တိတိနေရအဲ့တော့လောကကြီးရဲ့အကြောင်းကိုပုံနားလဲဘာကြည့်ကြည့်ကြည့်လို့ရဒါဒါနော်လောကိမဲ့ပဲရှိသေးတယ်နော်ယူပပရိစေရာခုနနာမ်ကိုလိုက်ရှုတာနာမပရိစေရာအဲ့ဒီမှာရုပ်နဲ့နာမ်ကိုသဘာဝလိုပြတ်သွားတာနာမရူပပရိစေရာအောက်ခြေတွေအောက်ခြေတွေအဲ့ဒီတော့မှဒီဘောကနေပြီးတော့ဖိုတိုဖိုတိုကနေသွားပြီးတော့အသိရသွားပြီးတော့အဆင်းကိုညှို့မလဲကြအောင်အချောင်းသွားမလို့နော်အချောင်းလို့ကျွတ်တုတ်ကရမယ်ဆိုအဲ့ဒီညှို့တဲ့စိတ်ကလေးအချောင်းနဲ့ကျုံနားလဲလာအမျက်စိကလည်းသွားပြီးတော့အဆင်းမြင်မဲ့ကြအောင်အချောင်းကျုပ်သိသွားတော့ပြန်ပြီးတော့အကြောင်းသမှုတွေကလည်းအကျုပ်တို့ကရောက်မယ်ဆိုပြီးတော့ညာသိလဲသိလိုက်ကမျက်စိနှလုံးဖောက်ပလိုက်တယ်လို့ပဲဟောက်တော့ကန့်ဖြတ်ညာနဲ့မှာတခါသူကဒီစိတ်ကလေးကမျက်စိရမှမြင်တော့နားပဲထွက်ပြေးတယ်ဒီပုတ်တုပုတ်တုလေးနားထွက်ပြေးပြန်တော့နားနဲ့အတန်းနဲ့မကြားကြသွားမညွတ်နဲ့လဲညွတ်တာသွားလုံးရင်သွားညွတ်တယ်အကြောင်းသမှုတွေကသူညွတ်ရင်ဒုက္ခပြတ်မယ်ဆိုတော့အဲဟုတ်သားဆိုဒါဒီပဲနားနဲ့ဒီပဲနားဖောက်ထုတ်ပလိုက်တယ်ဆိုဟောင်းဟောင်းလက်တွေ့ဘုံဘုံခံစားလက်တွေ့ဒီဘုံဘုံတို့တော့သာသနာပြုနိုင်တာဒ
dilo apa dia bawa orang mungkin buat. Tapi kujen ni mah bawa no, jenjen ni mah bawa, ada juga pada tu di sini. Bagus dia apa, kau ye jenjen aku apa ini ya, kalau begini, kau jazung apa? Lupa ye lupa le kau ni kerja jazung yang sih dulu, lupa dia mana kau ye di jenjen jazung yang sudah sih ada, kau dah bawa belu pi lah ya deh, sudah dah bawa belu pi ada, mah dah bawa mah belu pi ada sudah. Kau langsung aku, aku no aja dulu dia. Si malay, dah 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 nak jual kau ni, lain rumah. Air rumah, ajang juri kau ni cuci lebih ya, kalau cuci ada, cuci tu ada juga. Tiada cuci ada, tiap malam juga. Air rumah terkara, ni si bau na bau nak kau kau kau, mana ni zaman macam tu je ni, tu je ni ajang tu macam tu lagi, tu kau jangan macam tu. Tapi kalau bau ni pun cuci lagi, kudu kudu ni ada pun cuci lagi, apa je lah leh sura, macam mana aku. Pemong, emak dama nunya tadi muda pemong dama ngoh, tapi pemong dalung ngoh, nanti saya nace itu loh. Macam ayah ini, jika naik uli, kicar. Ha, lini de dia apa? Kuna pemong nanti saya jinak pi itu loh. Jika naik uli, kalau pi boleh dah. I, kalau segi ali, amali diram, acara mah oni lah. Di mah podo ni ali ane. Tiram, orang ini, orang macam ni, mesti ada li. Kapa ini, apa yang cari dulu ke? Kapa ini, ni mula orang kata Dewi sahaja kata coba. Di ku di luar, di luar biro, di le, nak pol. Pol ni lah, apa yang mampu dia coba kan lah? Kau kunci, macam, ha? Di le je lah, di ku di luar. An orang ni dah buat, kau juga ku an orang. Cara le tu apa tu cara? Mina le tu dapat tu mina. Cara le, apa tu apa tu cara? Apa tu lalu di tu lalu balas sura puna. Logi mereka di mana pebelai? Puna nama pebelai dah. Logi mana? Kini dia tu, kalau pebelai dah. Adi ni aku, izin jawa aku menu. Kini aku yang pun aku pun macam hotel luar. Tep jauh jamah ber. Aduh macam jual luaran yang pungun jalan. Tapi tu hotel luar ada lu. Aduh macam macam ber. Airo aduh jiang. Suraga aku dah out saja om, pengajian ni nak pomo, pomo di dulu dia, apa pomo mian dulu mian awal lo, pengajian ni kama pengajian ni tuan lo jahat, sulah dada macam ni deh. Ayo semua pinjat di tempat pinjat di kuabi lo, kita ada. Ayo macam ni orang dia pomo ah, dia kau mah dua bule, ayo macam, yang ni deh tensu, nama jira pomo tensu lo, yang nombor tempen biro, dia kau kau malu ya, tahu siapa lo. Tu malay, orang sahaja ni ajar ni angkat selalu sihir. Tu malay, mama orang sen tua koi lah. Biro, telarama agu mal, telarama yang mana pi dehu, tempat mana pi dehu. Titi aku itu orang tu biro, ti lalai mana pi dehu. Ni pelan naga ni ngah, memang yang tau gini lah. Siapa dia? Tu apa biro, bawa le teh hor apa? Tu bawa ni alat si balai mana? Ni apa? Orang yang ajar, bawa le temari dekau aboria le. Tolong luwuan lara, luzaga biar apa, lulu biar apa. Jangan bawa mawau, mawau lara kuat. Jangan dia lara, telal esirah lulu bezaga biar apa. Kami harus jodoh dia barai, tegar kemari ma bawu. Kami harus jodoh, channel itu kali bawa bawa lara. Kuat luwuan lara, lulu bezaga lejepian. Aini ma biar apa, di wizaga zaga kuara, toda bahang. Kami jiwa ni, terus apa? Tadi ni wujud kita cuci lor, tuwa ni raki le dah sura. Sanji temnya nama beradik bu, amane amana di tuar. Ku amai dia beradik lu abelot a. Amane ya cekuma tu ma beradik bu. Aman si dia dia ni, loba dia mau ari, jaga ari, kiri dari bu. Sebelum ini si dia, kalau terus apa? Ku ini ada biar ni, ni jawa, semua era hor. Kecuali orang ni mah pion ni jara, dia jauh ni tuan, heh, dia tu ada gula, senau ni amat tuan naik mulu, dia tu ada dia tu, ini mah pion ni raga, tu lo nama ni lo piora, tapi dia tu ada orang cerita orang mah, lah, ini orang ni biu dia, kita kalau soalnya, pun ini demi ada orang, sejauh ni demi ini orang biu, eh, kecuali ada orang ni so, demo so maya ada orang, eh, itu cerita milia, musuh ini orang lain biro, ada orang yudha dia, musuh dia, di sana ni sih. Toda bang, kita dah lama mabehu, kongsi je, lupa toda mawa jaga, apa je sih je, tu amane amana tu dah,
သမာယူနဲ့မိစ္ဆာယူမိစ္ဆာယူပယ်လိုက်တယ်အပယ်လွတ်တယ်သမာယူကြနဲ့အဲ့ဒီကဒီဟန္တာကြီးရဲ့ဖြစ်စဉ်တွေအကုန်လောဘဒေါသမောဟတွေတွေ့အခုကျယောဂီဟောင်းနေရှိပါလိမ့်မယ်ယောဂီသက်တော်မဆိုးလို့ယောဂီရဲ့ဟောင်းနေမှာကြည့်နင်ကြော်တော်ကျင့်တဲ့ပုံကိုယ်တွေတွေ့နေမှာအထက်ထမှာကုသိုလ်တွေကိုဖြစ်တာလောဘစိတ်တွေဒေါသစိတ်တွေຢာကစိတ်တွေကုသိုလ်တွေကိုပေါ်တာကိုသိလိမ့်မယ်အဲ့ဒါကိုကတော့ဘယ်လိုလဲအော်ငါဒီလောက်တရားကျင့်နေဒီစိတ်တွေဘာလို့ပေါ်ရတာလဲနင်းကျင်နင်းကျင်နေပေါ်လေပဲအဲ့ဒီပေါ်တာကိုရှုရမှာမရှုဘူးအဲ့ဒီဟာတွေမပေါ်အောင်လို့တရားကျင့်နေကျင့်နေပေါ်လေပဲအဲ့ဒီပေါ်တဲ့စိတ်ကိုရှုရမှာဒါသစ္စာခန္ဓာမှာရှိတဲ့လောဘစိတ်တွေဒေါသစိတ်တွေမောဟစိတ်တွေအဲ့ဒီစိတ်တွေပေါ်တော့အဲ့ဒီစိတ်ကိုကိုကရှုရမှာမရှုဘဲနဲ့နင်းကျင်နေနင်းကျင်နေဒီဘက်ကပေါ်လေမဒီလောက်ဒီတရားကျင့်တာဒါဒီစိတ်တွေလည်းမပယ်ပါလားအဲ့ကိုဖုံးဖုံးလေးဖြစ်ခဲ့ဘူးတဲ့တရားတွေနင်းကျင်ကျင့်လေဒီစိတ်ကပေါ်ရက်ဟုတ်ပေါ့ငါဒီလောက်ကျင့်တာတော့ဒီစိတ်တွေပေါ်တာစိတ်မှမရှုဘဲနဲ့နင်းကျင်နေတာစိတ်တကြားဟိုကျင့်တာတကြားဖြစ်အမှပေါ်တဲ့စိတ်ကိုပြန်ရှုရမှာအဲ့ဒါကိုကမရှုတတ်ခဲ့ဘူးအဲ့ဒါလိုဖြစ်တတ်ပါတယ်အဲ့ဒီတော့ဒီသုလသောတပန်လောက်ကြောင်းရင်ဒါလောကိမတ်ပေါ့ဘုံဘုံကအဲ့မှာခေါ်လိုက်တော့ကျုပ်တို့တကဟိုလူတွေအားလို့ဒကမတွေရောမိန်းမတွေရောယောက်ျားတွေရောဘုံဘုံကလူစကားနဲ့ပြောနေတာတရားပြင်ပေါ်ရတယ်ဦးစင်းတို့လည်းပါတယ်ကျွန်တော်လူလည်းပါတယ်ဘုံဘုံဟောနေတာကတခါလေသတိရန်ဦးစင်းကထည့်တယ်အသတိမရကျွန်တော်ကပြောရင်ပြောနေတာပဲအဲ့ဒီတော့ခင်ဗျားတို့ကျုပ်တို့တွေဟာအားလို့တက္ကမတွေဟာတက္ကမတွေကိုတက္ကမကိုဘုန်းကြီးတွေရောလူတွေရောချစ်ခိုးရတာချစ်ခိုးနေကြတာသိသလားလို့မေးလိုက်တာတန်ခါအပါ30လောက်ရှိတယ်အနောက်ကနားနေကြားနေရတပတ်အစာကောက်ရေးတာတက္ကမတွေကိုတက္ကမတွေလူတွေကအဲလူဘုန်းကြီးတွေဒကာတွေကတက္ကမကိုချစ်ခိုးရတယ်ဆိုသူစာရေးပြီးတော့မနေ့တကားလေးကိုတင်လိုက်တက်ကိုတင်လိုက်တော့တကယ်တဲ့ဟိုလင်းကနေတကားလေးကိုခေါ်ရတာပေါ့အတက်ကစာကြီးနဲ့ဒီချောင်းတိုက်ကညဟောတဲ့ဘူတော်ကိုခုံယုံတက်အောင်ရှင်းမယ်ဆိုတော့ဘုံဘုံသွားတော့တာပေါ့ဆရာတော်ကြီးကညပါဘောလေဆရာတော်ပဲနာတာပဲတပည့်တော်တော်အယုံကြတာခေါ်တာအေးဘာဟောတယ်မင်းဟောတာဒီပြန်စစ်ပါအောင်စစ်တော့လေဘာမှအပြစ်မရှိဘူးသူများအကြောင်းဘာမှပါဟုတ်ခန္ဓာရဲ့အကြောင်းနေနဲ့တရားအကြောင်းပါတော့မဟုတ်ဘူးပါတော့မှားလို့ဒါခေါ်တာတဲ့ဥက္ကဋ္ဌတဲ့ညောင်နှမဥက္ကဋ္ဌအကြီးဆုံးအဲ့ဒါနဲ့အေးလေးတဲ့ကိုရောက်တော့ရှင်းတာပေါ့ဆိုတော့အဲ့ဒီတိုက်ဟုတ်ဆရာတော်နဲ့ဖုံးဖုံးနဲ့နှစ်ပါးသွားနောက်တက္ကရာတွေရောမတွေလည်းလိုက်လာတော့ဖုံးဖုံးရှင်းမယ်ဆိုတော့လိုက်ကြတာပေါ့ကိုရောက်တော့ဥက္ကဋ္ဌရဲ့ဒုဥက္ကဋ္ဌရဲ့တန်ခါးပြုခိုင်းချုပ်ပဲတန်ခါးပြုခိုင်းချုပ်ကသိကျမ်းတယ်သူကတောင်းတောင်းဆွဲရိုက်မယ်ချုပ်ပြမယ်အပေါ်မှာပိတ်ဖြူတင်လာတယ်ဘုံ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 ဟောတာမဟုတ်လို့ရင်လူချုပ်ပြန်တယ်သူကပိတ်ဖြူပါတင်လာညတရားဟောတာဘယ်လိုလဲတဲ့မိရမောင်ဥစ္စံတော်ဥစ္စံတော်ဘာသာခေါ်တယ်တိုက်ရပါအဲ့ဒီဥစဉ်လေးပါဗျာသူကဘယ်ရလာရံမောင်ကဗျာတဲ့မင်းရှိမှကြာမကြာသေးပါဘူးတဲ့ဟိုနှစ်ပတ်လောက်ရှိပါသေးတယ်သူဒါပြင်ရဟန်းဝတ်တာဘယ်မှာဝတ်လဲရံမောင်မှာဝတ်အောင်စင်းနဲ့မင်းဘဏဝါရမရသေးပါဘူးဗျာတလရှိပါတလရှိသေးတာသူကအတင်းတရားဟောခိုင်းတော့အေးတယ်ဒီမှာစာရောက်လာတယ်ဗါလဲဆိုတော့ကျုပ်တို့တွေကျုပ်တို့ယဟန်းနေနဲ့ယောက်ျားတွေကဒကမကိုရှိခိုးရတယ်လို့ပါတယ်တဲ့မင်းဟောတာဟုတ်တယ်လားပြန်ကြည့်တယ်ဟုတ်တယ်ဘုံမဟောတာလားဟာဟုတ်ပါတယ်ဗျာတပည့်တော်ဟောမိတယ်အဲ့ဒါဘာဖြစ်လို့အဲ့လိုဟောမိလေလေဆိုတာတန်ခါပြောခိုင်းချုပ်ကလေတခါလဲထပြီးတော့ဘုံဘုံရိုက်တော်မလို့သူကလဲရှူးရှူးရှဲရဲတန်ခါကြီးပါဘူးမင်းကဒီလိုငါတို့ဘုံကြီးတို့တက္ကမကတော့ရမလားဘူးအဲ့လိုပြောအဲ့ဒါနဲ့ဟွန်လင်းကဒုတိယဥက္ကဋ္ဌအတန်နေပါဦးနဲ့နေစားမှာတဲ့မောင်ဟွန်လင်းသေချာမေးရုံပဲတဲ့ဒီပါဦးနဲ့ဒီလိုတို့ဘုံကြီးတွေကနဲ့တက္ကရာတက္ကမကိုကတော့ရတာဘာကြောင့်လဲမင်းအဲ့ဒါရှင်းရအောင်ရှင်းမမဗျာလို့တပည့်တော်ကဝိသကဇက်ကိုဟောနေတာပါလို့ဒါတပည့်တော်ကအဟောမလိမ္မာခဲ့ဘူးဒီလူဘဝနဲ့တလပဲရှိသေးတယ်ရဟန်းတက်တာတရားပွဲလုပ်ပါစို့လို့တပည့်တော်ဟောရတာဒီသီလတော်မပေးတတ်သေးပါဘူးလို့ဆရာတော်ကဆရာတော်လည်းပါဆရာတော်ကငါမင်းမှန်းထောက်ပေးမယ်ဆိုတော့တပည့်တော်ဟောရတာအဲ့တော့ဟောတော့ဝိသကဇက်ကိုဟောတာပါလို့ဝိသကခွန်တဲ့သမီးနဲ့သောတာပန်ဖြစ်တယ်အခု
Alun tu cuci kerja mana, si luji tu cuci kerja. Mana itu dah pukulnya, pukul itu dah pukulnya. Siapa tu hari ada ngarang aku, buzai mi buzai wahabi sura. Tergali tu masih kerja. Di ada jira luli le. Mana itu dah pukulnya, ada pukul itu dah pukulnya. Siapa tu hari ada ngarang aku, buzai mi buzai wahabi sura. Tada badi me, tada badi po. Daragami me, daragami po. Anagami me, anagami po. Arat me, arat po sura. Siapa sih? นะแม่ไหนดีแต่ปกุเลี่ยวผู้ไหนดีแต่ปกุเลี่ยวสิครับตัตตปฏิเมฆะตัตตปฏิโพตรากังะตรากามิมฆะตรากามิโพอนาคามิมฆะอนาคามิอรัตตมะอรัตตโพที่แม่เลี้ยงผู้เลี้ยงปกุเลี่ยวกระโรดกระโรดมาวิสากะตัตตปฏิเมยะละแต่ปกุตูละกระแสวนเพียงตัตตมาขึ้นนี่เหรอตัวที่แม่ไหนดีแต่ปกุเลี่ยวเนี่ยมาป่าวล่ะป่าตัวเลยตัวละตัวอย่างเนี่ยตัวเบลุเอ ไม่ปกุเพี้ยนเลยตัวกระแสวันเพี้ยนผมว่าไอ้เราไม่ปกุกระโดดลงมาไปถ้าเกิดมากระโดดลงตัวปีนี้รวยตัวเลยใช่มาจากการอะไรก็เสกันเสกันหูเลยแล้วปีสันนิมาหัวไม่หัวเราตีร้านเนาะปีนี้รวยตัวเองแม่ปรมากะมารวยหูเพี้ยนปรมากะหัวเองปีนี้เดียวมีมิวเท่ามาตู้เลยแม่ยันว่าผมเอาหน้ามาต้องเนี่ยตัวนี้ก็ตีเบียร์ปีนี้รวยมากันถ้าเราที่ ปัทโวยมาดูข้อตัวพยายามมาดูข้อตัวเราดูข้อผมไม่นอกกระโดดมาหมอนี่เอเชียนพยายามเนี่ยอดีตพยายามข้อตัวเอเชียนพยายามเนี่ยอดีตแล้วตัวตัวละชาติเลยไม่นอกกระโดดมาหมอนี่ไอ้ที่กูจะต้องเพี้ยนเพี้ยนพยายามนอกตาวิ่งดูพยายามพาพยายามเลยเล่าด่ากันเลยอันยิ่งเมื่อไหร่แกจะเบี้ยวมาเลยจะก็มาอยู่ข้อไหนเดี๋ยวทุกอย่างจะมีอะไร พยายามเอ๊ะก็มาเลยพยายามแต่เลิกด่าการยันชีวิตดีอ่ะแต่ก็ยินดีเลยพยายามเอ๊ะพยายามมาสิถ้าได้ข้อนี้แล้วนะทุกที่สุดบ้างเดี๋ยวทุกข์ก็จะทำผู้ดีสิน้ำอะไรนั่งมาเลยเราบาดเจ็บได้เลยสิรออะไรกูพยายามจะนั่งชาร์จนะพี่รออาจจะพ่อผมมองดูไปจ้าจ้าไปยังไม่จ้าจ้าอาจจะพยายามไปจ้ามาลูกเป็นนักการเมืองไปรู้เปล่าเลย ก็รู้เปล่าเลยอาชีพเบี้ยอะไรมาล่ะอาชีพเบี้ยเบี้ยจ้าเลยอะไรเบี้ยอาชีพผมไม่มีหูเลยนะอาชีพเบี้ยจะเบี้ยอาชีพผมไม่มีหูเบี้ยอะไรอยู่ทำยังไงเลยสิครับมีน้องไอ้ที่อะไรก็ต้องมาวันดูเรื่องน้ำมันทำได้บุหรี่ดูเรื่องน้ำน้ำอะไรเนี่ยมีอะไรอยู่เลยตัวเราโคตรเราจะเกิดเจ้าเราที่นั่นปริยัติต่างอะไรส่วนใหญ่ด่าดูเรื่องธรรมกันอะไร ขนาดเรามาทับนาได้ปริยัติตาดนาปริบัติตาดนาปริยัติยามขนาดดูได้วิบัตินาดูได้สุดเลยยามมีสิ่งเดียวเลยซาเบลัยจากขนาดดูได้ยามพมโนวิบัตินาดูได้ยามพมโนเลยอาจารย์เนี่ยขนาดเรศเสร็จแล้วดูแลซาเบลีดูแลสุดมาสิเดียดูแลซาเบลีจะมาขนาดสุดแล้วดูขนาดเรศเสร็จแล้วเราก็รู้ว่าเราอาจารย์พยายามลาลาแต่ก็ยิ่งพยายามพยายามไม่รู้ด้วยซ้ำ พยายามก็ไม่เห็นนะผมยิ่งไม่เห็นนะเว้ยนั่นแหละเอาแล้วเดี๋ยวผมจะชี้แล้วเว้ยอ่ะอันนี้มีอยู่แต่ข้อจะทำอันนี้นะข้อจะทำอะไรสันนิมาบอกว่าไม่มาลงเนี่ยนอกอาชีพใดมโหเนี่ยมาได้ห้องเราอยู่อาบินช่วยอะไรสิเด้อมาห้องเนี่ยอยู่อาบินช่วยอะไรมาหน้าห้องเนี่ยพวกเรามาหน้าเราดูอาสมะพวกเราเลิกไปสิเอาเรื่องเราอยู่ด้วยกันมาอาจารย์ หลายเจ้าเลยก็เจ้าละที่ลูรียาเบียร์งาดูยามก็อะไรมันน่าหัวเราะไม่มาอีเดียวยาวเป็นชั่วท่าฮะไม่รู้ยาวจะตัวปีนี้เมื่อไรก่อนนี่แบบมีว่าก่อนจริงแล้วปีนี้สิเดียวมันน่าเบียร์เลยเดียวน่ากันยังไหมมาได้ยังไหมอากูร้องไม่รู้ว่ายามีว่ายาวเป็นชั่วท่าเลยสิครับไม่รู้มาหรือเปล่าไม่รู้ลูจิบว่ายามีสิเดียวปุ๊กอีกว่าที่พ่อเยี่ยเลยกว่าอ่ะมาอีหัวเลยมาไอ้ลูกมาหัวเลยลูกอาใจเดียวกว่ามาเดี๋ยวนี้เราลาออกมา อีหลังก็บอกว่าสิพ่อแต่นี่เราตัวตัวเองเอ็มเอ้ยชาวอุมาช่วยเลยไหมเด้ชาวอภิมาช่วยนี่เด้อะไรเอ็มเอ้ยอีกหลังก็เอ็มเอ้ยสิแต่นี่ตัวมิวดาร์กันเลยไอ้ตัวอะไรไอ้เอี่ยที่เห็นเนี่ยดูเด้ที่พ่อยี่มานาเบียร์เนี่ยดูเด้สุดแล้วตัวเว้นไปแล้วโย่พ่อว่าไอ้เส้นสีแล้วตัวสีแดงก็ดูลาลาไม่เบียร์ลาลาไม่ว่าลาลาตัวอุทกฤษชาชาวเราดูเนี่ยสกาบอยู่มานาเบียร์เนี่ยสุดแล้วตัวน่าท้อง
ตัวอยู่นี่รู้ว่าตอบแล้วตุ๊ดตังเงินอะตัวอุทุกก็ไม่จําไม่แกไอ้เหรอตุ๊นําแล้วไม่ตีไหลพวกไปอ่ะตัวแล้วเมียสิตะเพล่ะไอ้หลูอ่ะไอ้เหรอขอเอาแล้วบ่ตุ๊ขอมาไม่ติไอ้เหรอตุ๊ชื่อได้ไดกว่าตาเฮ้เมียสิตะเพล่ะได้ตังเงินอขอนี่ล่ะพอแล้วไม่ตีอูตัวน่ะเฮ้เมียสิละได้ตังเงินพอแล้วเฮ้อาก้าเฮ้เมียสิตะเพล่ะกันนี่ได้อาก้าเอามาก็ดอกกูว่าจ๋าย่อจ๋าดอกลาพี่แล้วเมียอุทุกดีมาจ๋านี่
မနာမင်းမပြောနဲ့ဇာတိမှာပြောမင်းတို့ကြာပြစ်ကောင်းစာပေရတတ်လိုက်ရင်မင်းလုံးဝတရားဟောခွင့်ရှိမှာမဟုတ်ဘူးပြောရတယ်အဲ့လိုမနာပြောကြွားပြင်းတွက်တက်တယ်အဲ့ဒါကြောင့်လို့အဲ့ဒါအခုအမှန်တော့ကျင့်တာခန္ဓာမှာရှိတဲ့လောဘဒေါသမောဟဇာကထွက်လာပါလိမ့်မယ်တရားတကယ်သိလေအဲ့ဒီစိတ်တွေထွက်လာလိမ့်မယ်အဲ့ဒါတွေကိုရှုရမှာလူရာမသိတိုင်းမနဲ့တကယ်တရားသိလာတဲ့ပုဂ္ဂိုလ်တွေကလေကိုယ်စိတ်ကဖြစ်စဉ်ကိုလူမမြင်လို့လူမြင်ကြည်ညိုစရာတခုမှမရှိဘူး။ဒါကိုယ်စိတ်တွေကိုသိလာလဲ။ဒါတကယ်ကျင့်တဲ့လူတွေမှာတကယ်သိကြပါတယ်ဘုံဘုံတိလောက်ကြောင်ရင်သိတယ်။အခုမင်းမြင်သိတဲ့လူကတော့စိတ်နဲ့ငါနဲ့ပေါင်းတယ်။လောဘစိတ်နဲ့ငါနဲ့ပေါင်းတော့လောဘစိတ်ရှာမရ။ဒေါသစိတ်နဲ့ပေါင်းတော့ဒေါသရှာမရ။အဲ့ဒီစိတ်တွေရုပ်နဲ့နာကွဲမှစိတ်တတ်တ်ရုပ်တတ်တ်ကွဲမှသိ။ဒါကြောင့်အဲ့ဒါကိုပုံချမ်းရိုက်နေတဲ့အချိန်မှာပုံချမ်းနဲ့တူအောင်ရိုက်ကြပါ။ပုံချမ်းရိုက်ကောင်းရင်ပုံကျော်ကောင်း။ပုံကျော်ကောင်းရင်ကိုလိုတဲ့ခရုသွားလို့ရ။ပါဇံပြိုက်တဲ့လမ်းသွားပြရပုံချမ်းရိုက်ပြီးလို့ပုံကျော်တွေရိုက်ပြီးရင်ဘဝင်တွေပြုတ်သွားပြီးရင်လေဘာလို့မလားသိတိချင်းမိတိချင်းတကိုးချင်းကိုပြောက်တဲ့တက်လို့မလားအကုန်လုံးလို့ရတယ်ဟောဒီရုပ်ကြီးဇန်နီမှာဘုံဘုံနဲ့နေတော့သူရှင်ကသွားနေတာသူကပြောတယ်ဝင်းသာအာရဆရာတော်ဆရာတော်ဘာလဲကဒီကကိုပြောက်တဲ့တက်ရဘာလို့ကြာဒီကတလကျော်ကျော်လို့ရှိနေချက်ချက်လုံးမဲ့ဒီနေ့ကဟာဟုတ်တယ်ဗျာကျိုးသုံးမသွားတာတပြိတော့မလောက်လောက်မလာမဲ့ကိုပြောက်နေတာမင်းအဲ့ဒါအဟုတ်မှငါငတ်ခဲ့တာညားခဲ့ပြီတကယ်ဘုံဘုံငတ်ခဲ့တာညားခဲ့ဒါဒီကိုပြောက်ပြတ်တာလောလောလေးစိတ်တွေဘဝင်ရောက်သွားပြီဘဝင်မှာငြိမ်ပြီငြိမ်တဲ့အခါကျဘဝင်မှာနူးညံ့ရမယ်သိမ်မွေးရမယ်စိတ်ကလေးတီးနေတယ်အဲ့ဒါလေးရုပ်လည်းမလှုပ်တော့ဘူးရုပ်ကလည်းမဟုတ်လဲဒီကအလေးအကျင့်ပေါ့ရုပ်လည်းမလှုပ်ဘူးဘာမှလည်းမရှိတော့စိတ်သက်သက်ကလေးကဘဝင်လေးနေနေနေနဲ့ချုပ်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 ရတာသတိလေးနဲ့လိုက်ပါချုပ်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 တော့လဲချုပ်လဲသွားရောရောင်ဝန်းဦးကြီးထဲမှာဝန်းထိုင်လဲရတယ်လို့လုံပြီးတော့သွားတာငါလုံပြီဆိုစိတ်ကတည်းလဲထွက်သွားတာအကုန်လုံးမြင်တယ်ကိုယ်ဘယ်တော့မှမြင်အဲ့လိုပဲဘုံဘုံလောက်ကြတာဆက်အရင်တော့တရားပြတော့အသက်30လောက်နေတော့အဲ့လိုပဲပြတာအဲယဟန်နီယဟိုးခဘူးနာတော့ရေချိုးနေပြောတာအမင်းကလည်းကွာဒုဝိုင်းကြတော့မကောင်းဘူးသူတို့ဟိုခေါင်းရင်းဝိုင်းကြတော့သူတို့ကယွာနဲ့ညောင်ကောင်းနေတို့ကဟိုးမဲပေါက်လို့လာခဲ့ရတဲ့လူတွေကိုသူတို့ယူဝိုင်းမှာဆွန်ဟင်းနေတယ်ပြောနေတာဘုံမထိုင်နားထောင်နေတာပဲအဲနောက်တပြင်းအကြောင်းနေပြောတယ်ဘုံမအကုန်သိတယ်အဲတရားဟောတဲ့ခါကျဘုံမကထုတ်ခေါ်ရောဟောတဲ့ခါဟာဒီဆရာတော်ကြီးလားကျောင်းမကနေသိတယ်အဲတကူရတဲ့ပုဂ္ဂိုလ်ကမဟုတ်ဘုံမကကိုပြောက်လျှောက်သွားနေနတ်ဖက်တယ်လို့ဟောဒါအတူတူပဲဒါနမသာဖက်မှလည်းဒီလိုရှိတယ်နွားလေးတွေမဟုတ်ကြကြောက်သွားရင်အဲ့နွားမကိုရိုက်လဲအဲ့နွားလေးတွေပြန်ပေါ်ယူလာနမသာဖွဲ့ခေါ်တယ်ဒါတည်းကဘဒူးလှုပ်လှုပ်လှုပ်လို့ရမင်းအဲ့ဒါမလုံနဲ့မာရောင်ဆုံးနှပ်ဘူးတယ်အဲ့ဒါကိုပြောက်တယ်ဘဒူးကလောင်းပါတယ်ကိုကိုအထင်ကြီးမနေနဲ့ပြန်ဖြဲ့ပြဲ့လှုပ်ရဖြတ်တော့လဲလွယ်ပါတယ်ဒါကဘဒူးအဲ့ဒီရနေရအကုန်ရတယ်ဒီရောက်မှလဲအမျိုးမျိုးဖန်ဆင်းလို့ရအဲ့ဒါစိတ်ကိုယ်တိုင်နိုင်စိတ်တလုံးနိုင်ကြီးရပါဘာလို့ဒီစိတ်ကိုယ်နဲ့ဒီရောက်နဲ့ရောက်နံကွဲသွားရင်ဒီနန္တရားကိုချက်လက်ချင်းလို့ချက်လို့ရတယ်။အခုနန်ခိုင်းတိုင်းယောဂီတွေလောက်ကစိတ်ကိုကကိုခိုင်းတယ်။စိတ်ကိုကိုကခိုင်းစားနေအရှင်ရောက်အောင်လုပ်ပါ။အခုကစိတ်ကခိုင်းတယ်ဟိုသွားခြင်းနဲ့သူသွားရမှာမသွားစိတ်တည်းညက်။ဟိုကလေးစားခြင်းနဲ့မစားရစိတ်တည်းဆင်းရဲ။ဟိုကလေးမြင်ခြင်းနဲ့မမြင်ရစိတ်ကတော့ကရောက်။ဒီသူ့ဝဲတော့သူ့ပဲဆက်စားနေတာစိတ်က။အဲ့ဒီစိတ်နောက်ပဲမိမိတို့ကဟိုနှစ်ဖားကျွတ်တက်ပြီးခေါ်သွားတဲ့နွားလေ။အနောက်ကလိုက်ရတဲ့ဒီယုတ်ကြီးကစိတ်ဆောကောကဒီယုတ်ကြီးကလိုက်ပြီးတော့ဒီက
အဲအဲ့ဒီမှာငါဒုက္ခရောက်နေတာပေါ့ငါဆိုတဲ့ရုပ်ကလည်းငါနောင်လဲငါယူရတဲ့ငါဆိုတဲ့ဒိဋ္ဌိကြီးကကုသမှာစိတ်ဆင်းရဲ့နေရအဲ့ဒီတော့ဒီစိတ်တလုံးကိုနန်စောကောရောက်လိုက်တော့ဒီစိတ်စောကောရောက်မိမိမလိုက်ဘဲနဲ့ဒီဝိပဿနာရှုရတော့ဒီစိတ်ဒီအထက်သက်သေးသွားတဲ့အခါကျစိတ်ကိုပြန်ပြီးတော့ကိုကခိုင်းစားနိုင်တဲ့အစဉ်လို့ပါဘုရားမကြမ်းပါဘူးကြမ်းပါအောင်လုပ်လိုက်တတင်းကပေါ
ဒီရောက်တခုတန်တခုနာဝနိုင်သွားနိုင်နေအစဉ်အဲ့ဒီရောက်နေဘုံဘုံတပည့်တွေလက်ဒီလိုပြနေရတာအကြာစီကြားတဲ့သေးသွားပြီးကြီးလေသာကြားသေးသွားသေးသွားပြီးတော့သေးတဲ့အတိုင်းမနေနဲ့နေရင်လူတော်တဲ့နေလို့မရဘူးအကိုပဲနေကြအဲ့ဒီသေးတဲ့ကြားကိုဖြစ်အောင်ပြန်လို့ဘုံဘုံကြိုက်တာကြီးလေသာတွေပေါ့ကုံသွားပြီးကြီးလေသာတွေပြန်ဖြစ်အောင်လို့တချို့ကြားသေးဘူးအသက်ပြန်သွင်းလို့ကြားကပြန်ရှင်လာပြန်သေးအောင်မ